ယေရှုရှင်မဟာဒီဆရာတော်ဘုရားကြီးဤဩဝါဒခံယူပူဇော်ပွဲ32ကြိမ်မြောက်1343ခုနှစ်တော်လာပြီကျော်2ရက်1980တခုဒီဇင်ဘာ13ရက်တနင်္ဂနွေနေ့ညဓမ္မသဘင်ဗဟံမဟာစီဖန်ရင်ဓမ္မယုံကြည်တွင်လိုင်မဟာစီနာဂဆရာတော်တရက်အောင်မင်္ဂလာအရှင်စန္ဒဝရဟောကြားတော်မူသောပိလူတလင်နိဗ္ဗာန်ဝင်တရားတော်ကြီးအဲတရားတော်ကြီးစရမယ်ဆောင်းဖို့ဆိုကြစို့တမထဝိပဿနာသေမြာမသေမြာမတန်သာချမ်းရရဖို့ဤတန်သာချမ်းရရဖို့ဤရှေးသူတော်မြတ်ရှေးသူတော်မြတ်တရားပြဝေဒတ်လူတတ်သည်အင်္ဂုတ္တရနိကေတန္တကနိပါဒပါဠိတော်ဒါနမဟာဖလပုတ်စိတ်တလင်္ကာရစိတ်တပရိခါရထံဒါနံဒေတိမြတ်စွာဘုရားဟောထားတဲ့ပါဠိအဲဒီပါဠိကိုအခုတင်ကဆိုခဲ့တဲ့ဆောင်ပုတ်စာကြောင်းနှစ်ကြောင်းနဲ့မြန်မာပြန်ထားတာပဲရှင်သူတော်ကောင်းတွေလဲဒါနကုသိုလ်လုပ်ခဲ့ကြတာပဲအခုမြတ်မောက်ခဲ့သူတော်ကောင်းတွေလဲဒါနကုသိုလ်လုပ်ကြတာပဲဒါနဆိုတာချွေးနဲ့သွေးနဲ့ရင်းနှီးရှာဖွေစုဆောင်းလို့ရထားတဲ့မိမိပိုင်ပစ္စည်းကိုသူတကာတွေသုံးဖို့စွဲဖို့ပေးနိုင်လှူနိုင်တဲ့စိတ်စိတ်ကိုခေါင်းတက်ပြီးပြောလိုက်တော့ကလေးတွေပါနားလေတဲ့စေရနာဆိုပြီးပြောလိုက်ရင်နားရှုပ်သွားနိုင်တယ်ဒါကြောင့်စိတ်ကိုခေါင်းတက်ပြီးပြောမယ်ပေးခြင်းနဲ့စိတ်မပေးခြင်းနဲ့စိတ်ဆိုတာကလေးတွေလည်းသိတာပဲဟဲ့တာတာလေးလက်ထက်ကမုံအမေ့ပေးပါဟင့်အင်းဒါမပေးခြင်းနဲ့စိတ်ကလေးတွေလည်းသိတယ်အော်မိမိလေးလက်ထဲကတကြားကလေးဖေးဖေးပေးပါလားဆို။အော်အာရဝန္တာနဲ့ပြေးလာပြီးတော့ပေးတယ်အဲ့ဒါပေးခြင်းနဲ့စိတ်ကြောင့်ပေးတာ။ဒါလည်းကလေးတွေနားလေတယ်။ဒါကြောင့်စိတ်ကိုခေါင်းတက်ပြီးတော့ပြောလိုက်မယ်။မိမိပိုင်ပစ္စည်းသူများသုံးဖို့စွဲဖို့ပေးနိုင်လှူနိုင်တဲ့စိတ်ကိုဒါနာတဲ့။အဲ့ဒီဒါနာမပေးရဲ့နှမျောတဲ့မစ္စရိယာနဲ့ပစ္စည်းမှာခင်မင်မမောတဲ့လောဘတွေကိုပယ်နိုင်စွာနဲ့တတ္တိရှိလို့ကုသိုလ်ပေါင်းလိုက်တော့ဒါနကုသိုလ်ဒါနကုသိုလ်ရေးရှိသူတော်ကောင်းများလည်းပြုလုပ်ခဲ့တဲ့ဘယ်လိုရည်ရွယ်ချက်နဲ့လဲစိတ်ဓာလင်္ကာရစိတ်ဓာပရိက္ခာရထံဒါနံဒိဋ္ဌိစိတ်မှာအစဉ်တန်စာရအောင်ညိုတဲ့စိတ်နှမျောတဲ့စိတ်လိုချင်တဲ့စိတ်သူ့အသက်မသက်ဖဲရှောင်ကျင်တဲ့စိတ်ဆိုစိတ်တွေအများကြီးဖြစ်နေလို့ဗာစိတ်ဆိုတာသိအောင်သမထဝိပဿနာစိတ်တသာအထာဂတာကဖွင့်ပြထားတယ်အဲ့ဒီစိတ်ဟာတခြားစိတ်မဟုတ်ဘူးတဲ့သမထစိတ်ဝိပဿနာစိတ်အဲ့ဒီသမထစိတ်ဝိပဿနာစိတ်ဒီမှာအချမ်းအယံရအောင်အစင်တန်စာရအောင်ရည်ရွယ်ချက်နဲ့ရှင်သူတော်ကောင်းဒီဒါနကုသိုလ်ပေးလှူပြုလုပ်ခဲ့တယ်ဆိုသမထဝိပဿနာသမထဝိပဿနာစိတ်မြမာစိတ်မြမာတန်စာချမ်းရရဖို့ဤတန်စာချမ်းရရဖို့ဤရှင်သူတော်မြတ်ရှင်သူတော်မြတ်ပဒာပြပေးတတ်လူတတ်သည်အဲ့ဒီရည်ရွယ်ချက်နဲ့ပေးလူတယ်ဆိုတော့သာသနာ့ဘအခါကာလမှာဆိုရင်တမထစိတ်လောက်ပဲဖြစ်နိုင်တယ်အခုလိုသာသနာတွင်မှမှဝိပဿနာစိတ်တွေကဖြစ်နိုင်တာသာသနာ့ဘအခါကာလမှာတမထစိတ်ရဲ့အချမ်းအညာရအောင်တမထစိတ်ရဲ့အစဉ်တန်းစားရအောင်ရှိသူတော်ကောင်းတွေဒါနကုသိုလ်ပြုလုပ်ခဲ့တယ်အခုလိုသာသနာတွင်မှတော့ဝိပဿနာစိတ်ရဲ့ချမ်းရအောင်ဝိပဿနာစိတ်ရဲ့အစဉ်တန်စာရအောင်
ရှင်းသူတော်ကောင်းတွေဒါနကုသိုလ်ပေးလူတယ်ဒါရှင်းသွားပြီအဲ့ဒီဒါနသမထစိတ်ရဲ့အချံအယံရအောင်ဆိုတော့ကံကံနဲ့ကံနဲ့ကံရဲ့အကျိုးတရားသဘောပေါက်နားလည်တဲ့ပညာရှင်တွေသာသမထစိတ်ရဲ့အချံအယံရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့အစဉ်တန်းစားရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ပေးနိုင်လှူနိုင်တာပေါ့အဲဒီလိုအသိအမြင်မရှိတဲ့ပုဂ္ဂိုလ်တွေလဲဒါနကုသိုလ်တော့လုပ်ကြတာပါပဲကိုယ်ပိုင်ရဲ့ပစ္စည်းသူများသုံးဖို့ဆိုဖို့ပေးတယ်လှူတယ်ဆိုတာဟာအခုမျက်မှောက်ခေကဘာကိုသုံးသပ်ကြည့်ပါဗုဒ္ဓဘာသာဝင်တွေလည်းပေးတာလှူတာပဲတခြားတခြားဘာသာဝင်တွေလည်းသူတို့ပိုင်ပစ္စည်းသူများသုံးဖို့ဆိုဖို့ပေးတာလှူတာပဲလောကကြီးမှာဘာသာတရားဆိုတာအပေါ်ပဲတို့ကတော့ဘာသာမဲ့กว่าဘာသာမရှိဘူးဘယ်ဘာသာမှအယူဆွဲမရှိဘူးဆိုတော့လူစုတွေလည်းသူတို့လုံအားကရပြီသူတို့ပိုင်ဆိုင်တဲ့ပစ္စည်းဆက်ဆံရာတွေပေးတာထူတာပဲဒါနကတော့ပြုလုပ်တဲ့ပုံကိုယ်ကြီးကြီးပဲအဲဒီမှာအခုလောသာသနာတွင်အချိန်ခါကာလကြုံနေရတော့သာသနာတွင်ဒါနကပူမြတ်တယ်လို့ဒီလိုလဲဟောကြပြောကြတယ်သာသနာတွင်ဒါနကပူမြတ်တယ်ဆိုတဲ့စကားနဲ့ပတ်သက်ပြီးဒါနကုသိုလ်ပြုကြတဲ့အတူတူချင်းမှာသာသနာတွင်ဒါနဆိုတာဘယ်လိုဟာလဲဒါသိဖို့နည်းနည်းကလေးရှင်းပြရမယ်မြတ်စွာဘုရားကလည်း38ဖြာမင်္ဂလာတရားတော်ထဲမှာပြောရပါဗုဒ္ဓအိုနတ်သာဒါနိဇံအလူပေးခြင်းသည်လိဥတ္တမံမြတ်လာစွာသောမင်္ဂလာမင်္ဂလာမြည်ဤဟု၍တွင်သင်္နတ္တရိကနာဤမှတ်လေလောမိမိရဲ့ပစ္စည်းပေးတာလူတာအမြတ်ဆုံးမင်္ဂလာပါလို့မြတ်စွာဘုရားကလည်းဟောထားတာရှိသေးတယ်။အဲဒီအမြတ်ဆုံးမင်္ဂလာပြုလုပ်တဲ့နေရာမှာအခုသာသနာတွင်ဆိုတော့သမထစိတ်ဝိပဿနာစိတ်ရောအချံအယံစင်တန်းသာဖြစ်အောင်လှူနိုင်ကြတယ်။လှူကြတယ်။သာသနာတွင်ဒါနမြတ်ပုံကိုအင်ကုရအိန္ဒဂတို့ဝတ္ထုဇာလန်းကလေးနဲ့မှတ်တမ်းတင်ပြီးမှပေါ်လွင်ထင်ရှားမယ်ဒါဝရီနာနတ်ပြည်ဗုဒ္ဓမြတ်စွာဘုရားအဘိဓမ္မာတရားဟောဖို့ကြွရောက်တဲ့အခါတရားနာဖို့ရန်အတွက်ပထမဆုံးနေရာရုပ်ရတာကမြတ်စွာဘုရားရဲ့ဒုနာမအေကနတ်သားနဲ့အင်ကိုရနတ်သားဒီနတ်သားနဲ့ဥပထမဆုံးနေရာလာယူရတဲ့အများသိပြီးသားတရားပွဲတင်ကြတော့တခြားတခြားနတ်မြမာတွေလည်းတစ်ပြေးတစ်ပြေးရောက်လာကြအရှင်ဝါမြင်မတဲ့နတ်မြမာတွေရောက်လာတဲ့အခါအင်းကိုရဏသာခမရမြတ်စွာဘုရားနဲ့96မိုင်ဝေးအောင်နေရာရွေသွားဖယ်ပေးရရှာတဲ့အင်းကနတ်သားကနေရာရွေမသွားဘူးမူလယူထားတဲ့နေရာမှာပဲနေနိုင်တယ်လူပြေးကလူတွေကိုထိုင်မိတဲ့နေရာမှာကိုယ့်ရဲ့ပိုက်ဆံချမ်းသာတဲ့လူလာလာကိုယ့်ရဲ့အသက်ကြီးတဲ့လူလာလာကိုယ့်ရဲ့ယာရုမြင့်တဲ့လူလာလာဖုန်းကြီးယဟန်လာလာဖယ်မပေးပဲဇော့ပီနေရတဲ့နတ်ပြည်မှာမရဘူးတဲ့အရှင်ဟောမြင့်တဲ့ပုဂ္ဂိုလ်တွေရောက်လာရင်လေနောက်ဖရွက်ချောက်ကလေးပါတယ်လို့ပဲအလိုလိုရွေ့ရွေ့သွားတယ်တဲ့အဲဒီနီးနဲ့အင်ကိုရခမရမြတ်စွာဘုရားနဲ့96မိုင်ဝေးတယ်ခြားနာကြနတ်သားနှုတ်အတူတူပထမဆုံးနေရာယူတယ်တဦးကနေရာမယွေဘူးတဦးကယွေတယ်ဆိုတာခြားနာကျက်အကျိုးခေါ်တယ်အကျိုးဆိုတာအကြောင်းမရှိပဲမဖြစ်ဘူးဒါကြောင့်အကြောင်းကိုလိုက်စစ်လူပြည်မှာဘာတွေလုပ်ခဲ့ကြသလဲအိန္ဒဂနတ်သားကလည်းလူပြည်မှာဒါနကုသိုလ်လုပ်ခဲ့တယ်အင်ကုရနတ်သားကလည်းလူပြည်မှာဒါနကုသိုလ်လုပ်ခဲ့တယ်အဲဒါနရှင်ကြီးကြီးပဲအိန္ဒဂလူလင်ကအရှင်အနုရုဒ္ဓအိရှိဆွန်းလာရထာကိုဆွန်းတစွန်းလောင်းလှူလိုက်တယ်ဆွန်းတစွန်းဒါနကုသိုလ်ဒီဆွန်းကအကြီးအသေးပမာဏမပါဘူးအခုမြင်မောက်ကဇွန်းသေးသေးဆိုရင်တစ်လုံးစားတောင်ရှိမှာမဟုတ်ဘူးအဲဇွန်းကြီးလို့ရှိရင်တော့နှလုံးသုံးလုံးစားလောက်ရှိမှာပေါ့အင်းကိုရာလူဘဝမှာတုန်းကနှစ်ပေါင်းတစ်ပေါင်းကြာအောင်နေ့စဉ်နေ့စဉ်ထမရီချောင်းစီအလှူကြီးပေးခဲ့တယ်သူ့ထမင်းချက်ကြီးသမင်းချက်တဲ့မီးဘူမြေဧရိယာအကျယ်ဝန်96မိုင်ကျဲတယ်တဲ့
ကိုယ်တဲ့ကြောင့်မင်းရေဝန်းနဲ့မြေခွက်မှာအမင်းရဲ့မိဘုံယုံတိဆောက်ပြီးတော့ပြည်တော်နေတဲ့အမျိုးသမီးပေါင်းကတောင်16,000နဲ့တခြားတခြားဝေယဝိဆာသမားတွေအများကြီးတနည်းမဟုတ်ဘူးအဲ့ဒါအနှစ်1,000စားစရာတွေလည်းမဟုတ်ဘူးဝတ်စရာယုံစရာတခြားအသုံးဆောင်တွေပြေလူခဲ့သေးတယ်မနည်းဘူးဒါနပစ္စည်းတွေကနန်းချလို့ဘယ်ရမလဲအနှစ်1,000တဲ့နေတိုင်းအလူအင်းကိုရာကနေတိုင်းအနှစ်1,000ပစ္စည်းတွေများများကြီးလှူခဲ့တယ်တာဝရိနာနတ်ပြည်ရောက်တော့တကူငယ်နေပြီအိန္ဒဂါလှုပ်လင်းဆုံးတစုံလှူခဲ့တယ်တာဝရိနာနတ်ပြည်ရောက်နေတော့တကူကြီးနေတယ်တကယ်ဆိုနှစ်ပေါင်းကြာကြာပစ္စည်းများများလှူတဲ့ပုဂ္ဂိုလ်ကတကူကြီးရမှာတကြီးနဲ့ဆုံးတစုံကလေးလောင်းလို့တဲ့ဒါနရှင်ကအခုတကူကြီးနေတယ်ဒါဖြင့်ရင်အလှူခံပဲလိုက်ပြီးတော့စည်ကြည့်ကြစို့အိန္ဒဂါလှုပ်လင်းလောင်းလို့တဲ့ဆုံးတစုံကိုဟောဘေးသုံးဆောင်လို့ဖြစ်ပေါ်ရရှိလာတဲ့အာကိုအရှင်အနုရုဒ္ဓကတရားဟောတရားပြပရိယတ်တိသာသနာအလုံးမှာလည်းအသုံးချတယ်ကိုကြီးကိုရာအတွက်ဖလားသမဘာနိရောဓသမဘာဝင်စားဖို့ရှုမှတ်အားထုတ်တယ်ပฏิပါတိသာသနာအလုံးမှာလည်းအသုံးချတယ်ဩအလူကံပုဂ္ဂိုလ်အလုံးလုံးပုံရင်မတူဘူးအိန္ဒဂါလှုပ်လင်းရဲ့ဆုံးတစုံအကြောင်းပြုဖြစ်ပေါ်ရရှိလာတဲ့အာကိုအရှင်အနုရုဒ္ဓကတရားဟောတရားပြတယ်ဆိုတော့အရှင်အနုရုဒ္ဓဟောတယ်ပြတယ်တရားတော်နာယူအာထုံနီတွေသိအာထုံနီသိရဲ့ဥယီဟာ10ရောက်နေလည်းမကဘူးအယောက်20နဲ့လည်းမကဘူးဆိုတော့ပရိယတ်တိသာသနာပြန်ပွားတည်တတ်တယ်အာထုံနီသိတဲ့အတိုင်းအာထုံကြတာကလည်း10ရောက်နေလည်းမကအယောက်20နဲ့လည်းမကအရှင်အနုရုဒ္ဓရဲ့နောက်မှာတပည့်900အမြဲတမ်းရှိနေတာဝင်ထိုးအတွက်ပေါ့အဲ့ဒါဆိုတော့အိန္ဒဂါလူလေးရဲ့ဆုံးတစုံဒါနဟာပရိယတ်တိသာသနာပြန့်ပွားရေးအတွက်ပฏิပတ်တိသာသနာပြန့်ပွားရေးအတွက်အကျိုးသက်ရောက်တယ်။ပရိယတ်တိသာသနာအာထုံနီနာထောင်နာယူတိတိရဲ့အတိုင်းပฏิပတ်တိသာသနာရှုမှအာထုံတော့နာမရူပပရိစ္ဆေဒဉာဏ်ကစပြီးတော့မဉ္ဇဉ်ဖို့ဉဏ်ပฏิဝေရသာသနာသူ့လုံအားအလိုက်အားလုံးတဲ့ယောဂီတွေမှာတိုးတက်တာပဲဉာဏ်စဉ်တက်တယ်ဆိုတာအဲ့ဒါဉာဏ်စဉ်ကိုပฏิဝေဒသာသနာခေါ်တဲ့မဲ့ဖို့အထိအဲ့တော့အိန္ဒဂါလူလျင်ဆုံးစုံဒါနဟာပရိယတ်တိသာသနာပฏิပါတိသာသနာပฏิဝေဒသာသနာပြန့်ပွားရေးတည်ရရေးအတွက်အကျိုးများတယ်အဲ့ဒါကြောင့်ဆုံးစုံဒါနညောင်စီလောက်လှူခဲ့တော့လေဒါဝရိနာနတ်ပြည်ရောက်တဲ့အခါကျတော့ညောင်ပဲကြီးလောက်အကျိုးရတကူထွားပြီးတော့နေရာဖယ်မပေးရဘူးအင်္ဂုတ္တလူလင်အနှစ်တစ်ပေါင်းနေတိုင်းနေတိုင်းပေးလို့တဲ့ပစ္စည်းတွေကိုသုံးစွဲတဲ့အလှခံပုဂ္ဂိုလ်တွေကတရားဟောတရားပြတရားနာတဲ့ပရိယတ်တိသာသနာအလုပ်လည်းမလုပ်ပါဘူးတဲ့ရှုံးမှအာထုတ်တဲ့ပฏิပတ်တိသာသနာအလုပ်လည်းမလုပ်ပါဘူးတဲ့ဒီပရိယပฏิပတ်သာသနာအလုပ်နှမျိုးမှမလုပ်ရင်အခုတည်းကပြောခဲ့တဲ့ဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်ပฏิဝေဒသာသနာဘယ်ရှိမလဲအဲဒီတော့အင်းအင်္ဂုတ္တလူလင်းရဲ့ဒါနဟာပရိယတ်တိသာသနာပฏิပါတိသာသနာပฏิဝေဒသာသနာပြန်ပွားတည်ရန်ရင်အတွေ့အကျိုးမသက်ရောက်ပါဘူးတဲ့သာသနာအတွေ့အကျိုးမများဘူးကုသိုလ်တော့ရတယ်ဒီဒါနကအဲဒီအင်္ဂုတ္တလူလင်းရဲ့အလှူခံပုဂ္ဂိုလ်တွေဟာသာသနာအလုံးမလုံးကြဘူးလို့ဒီလိုသဘောပေါက်ရောသာသနာအလုံးမလုံးတဲ့ပုဂ္ဂိုလ်တွေကိုပေးလူတဲ့အင်္ဂုတ္တလူလျင်ဒါနဟာကုသိုလ်ယသာသနာအတွက်အကျိုးမများခြင်းကြောင့်ညောင်ပင်ကြီးတော်လှူပေးမယ်ညောင်စီတော်အကျိုးရတကူငယ်ပြီးဒါဝရိနာနတ်ပြည်ရောက်တဲ့အခါမြတ်စွာဘုရားနဲ့96မိုင်ဝေးအောင်နေရာဖယ်ပေးရတယ်အဲ့ဒါသာသနာတွင်ဒါနသာသနာဝဒါနခြားနာဘုံသာသနာတွင်မှာလေအခုသာသနာတွင်လို့ခေါ်တာပဲသာသနာအလုံးမလုံးထားတယ်မရှိဘူးလားပရိယတ်တိသာသနာတရားဟောတရားပြတရားနာဆိုတဲ့အလုံးလည်းမလုံးကြပฏิပါတိသာသနာကျင့်တဲ့ရှုမှတ်တဲ့အလုံးလည်းမလုံးကြတော့အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာပฏิဝေဒသာသနာဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်ဆိုတာရှိပါမလားအဲမရှိဘူးဒါကြောင့်မိမိတို့ချွေးနေသွင်းနေရင်ဒီရှာဝေစုဆောင်းလို့ရထားတဲ့ပြည်စည်းစွန့်တော်မယ်လှူတော့မယ်ဆိုရင်
ကုသိုလ်တော့ရမှာပဲပရိယပတိမပတိဝေဒပါဒနာပြန်ပွားရေးအတွက်တည်ရန်ရေးအတွက်အကျိုးများမများဒါကိုစဉ်းစားရမယ်အကျိုးများမယ်လို့သဘောပေါက်ရင်တော့လူပေရောစွန့်ပေရောတဲ့ညောင်စည်းလောက်လူညောင်ဝင်ကြီးလောက်အကျိုးများတကိုးထွားမယ်ယေရှုရှင်မာရီဆရာတော်ဘုရားကြီးရဲ့ပင်ရင်းဌာနကအစပြီးတော့ဩဝါဒခံယူကြီးကြီးရတဲ့မဟာစီပฏิပတ်တိဌာနတိုင်းဌာနတိုင်းမှာယောဂီတွေကိုနေ့စဉ်နေ့စဉ်အချိန်မှစုယုံပြီးတော့ကတရားဟောတယ်တရားစစ်တယ်တရားပြတယ်ယောဂီတွေကနာတယ်နားထောင်တယ်အဲ့ဒါဘာသာသနာပရိယတ္တိသာသနာမှန်ရဲ့လားမှန်ပါဘူးဗျာဒါဖြင့်ကျေးဇူးရှင်မာရီဆရာတော်ဘုရားရဲ့ကမ္မဋ္ဌာန်းဌာနတွေမှာပရိယတ္တိသာသနာအလုံးနေ့တိုင်းရှိသလားမရှိဘူးလားရှိပါဘူးရှိပါတယ်အဲပฏิပတ်သမားတွေကပရိယပယ်တယ်လို့ပြောဖြစ်ပါမလားမဖြစ်ပါဘူးနေတိုင်းတရားဟောတယ်တရားပြတယ်တရားစစ်တယ်ယောဂီတွေကတရားနာတယ်အဲ့ဒါပရိယတိသာသနာဘုရားမြတ်စွာဘုရားညွှန်ကြားတဲ့အတိုင်းထသင့်လက်ဆင့်ကမ်းညွှန်ကြားနေတဲ့ကျေးဇူးရှင်မာရီဆရာတော်ဘုရားကြီးရဲ့ပฏิပတ်ဌာနတွေမှာနိုးတဲ့စိတ်ကစားပြီးတော့အိတ်ချင်းတဲ့စိတ်အထီးနိုင်20ရှုမှအားထုတ်တဲ့ပฏิပတ်တိပါဒနာအလုံးမရှိဘူးလားအဲယောဂီတွေတဏှာဤတိုင်းတဏှာဤလမ်းလျှောက်ည7နာရီအေယာဝေမနေ့3နာရီထား4နာရီပဲတုံးလုံးလဲဖို့အချိန်ပေးထားတာအဲဒီတုံးလုံးလဲတဲ့4နာရီမှာတောင်မပြောခင်ရှုမှတ်ပြီးပฏิပတ်တိပါဒနာအလုံးကိုလုပ်နေကြတယ်မှန်ရဲ့လားမှန်ပါဘူးဒါကြောင့်ပရိယတ္တိပါဒနာပฏิပတ်တိပါဒနာအလုံးဟာနေ့စဉ်နေ့စဉ်ယေရှုရှင်မာရီဆရာတော်ဘုရားကြီးရဲ့ဩဝါဒကံဌာနများနေတကွာပင်ရင်ဌာနမှာအမြဲရှိတယ်ဆိုတော့ပရိယပတိမပြည့်စုံရင်အခုနေကပြောခဲ့တဲ့ဉာဏ်စဉ်ဆိုတဲ့ပฏิဝေဒသာသနာကိုမပြည့်စုံဘူးလားပြည့်စုံပါဘူး။အော်ယေရှုရှင်မာရီဆရာတော်ဘုရားရဲ့ဩဝါဒခံယူဆောင်ရွက်နေကြတဲ့အပိုင်းအဝိုင်းမှာပရိယတ္တိသာသနာပฏิပါဠိသာသနာပฏิဝေဒသာသနာ၃မျိုးတယောက်ကနေတရားတရားကနေတထောင်တထောင်ကနေတပေါင်းပါဒနာကြီးပြန့်အောင်တီအောင်ဆောင်ရွက်မနေကြဘူးလားဩဒါဖြင့်ဒီဌာနတွေမှာလှူရင်ကုသိုလ်လဲရတယ်ပါဒနာတွေလဲအကျိုးများတယ်မှန်ရဲ့လားမှန်ပါဘူးညောင်စီတော်လူညောင်ပဲကြီးလောက်အကျိုးရမယ်ဒါနမင်္ဂလာနော်ညောင်ပင်ကြီးလောက်လှူရင်ညောင်စီအင်းညောင်ပင်ကြီးလောက်လှူရင်ညောင်စီလောက်အကျိုးများတဲ့ဒါနမဟုတ်ဘဲနဲ့ညောင်စီလောက်လှူရင်ညောင်ပင်ကြီးလောက်အကျိုးများမဲ့ဒါနမင်္ဂလာမဖြစ်ဘူးလားအဲဒီဒါနမင်္ဂလာပြုတဲ့နေရာမှာရည်ရွယ်ချက်ကလေးကရှိသူတော်ကောင်းတွေရည်ရွယ်ချက်ဒီသမထဝိပဿနာဆိုပါသမထဝိပဿနာသိမြာမှာသိမြာမှာသာသာချမ်းရပေါ်ကြီးရှေးသူတော်မြတ်ရှေးသူတော်မြတ်တရားပြတရားပြဝိဒတ်လူတတ်သည်အဲဒီလိုသမဏစိတ်ဝိပဿနာစိတ်ရဲ့အချမ်းအရာအစဉ်တန်သာဖြစ်အောင်ကုသိုလ်ရသာသနာအတွက်အကျိုးများအောင်မိမိကံပစ္စည်းပေးလို့တဲ့နေရာမှာနီးကလေးတွေရှိသေးတယ်။အဲဒီနီးဆိုရမယ်တတ္တရာဒါနံဒေတိရဲ့ပါဠိကကြောင်းကျိုးနှဖျားယုံကြည်စွာသေဟာလူရမည်အကျောင်းဆိုတာကံအကျိုးဆိုတာကံကြောင့်ဖြစ်ပေါ်လာတဲ့ဘဝတွေပေါ့အဲဒီကံနဲ့ကံရဲ့အကျိုးနှမျိုးကိုသဘောပေါက်နားလဲယုံကြည်တဲ့သရတရားရှိရမယ်တဲ့အဲဒီယုံကြည်ချက်နဲ့ပြီးသူရမယ်လို့ဆိုလိုတယ်ယုံကြည်ချက်နဲ့ပြီးလို့တော့ဘယ်လိုအကျိုးအမြတ်တွေရနိုင်တယ်လဲဆိုရည်စည်းဥစ္စာပြည့်စုံကယုံမှကြော်ရှင်ချောလာသည်အဲဒီယုံကြည်ခြင်းနဲ့ပိတ်လို့ရင်ပစ္စည်းဥစ္စာလည်းပြည့်စုံတယ်ပေါ်များတယ်
ရုပ်ရည်ရူကာယလည်းတန်ရှင်းချောမောတယ်လှပါတယ်တဲ့အဲ့ဒီလေအကျိုးရနိုင်တယ်ကံနဲ့ကံရဲ့အကျိုးကိုတချို့ကမယုံကြဘူးနားမလဲကြဘူးကံဆိုတာအလကားပါကွာလုံနိုင်ရတာပဲကံမရှိဉာဏ်ရှိတိုင်းမွဲတဲ့ဥစ္စာကံပြီးမရသေးနှောင့်နှေးပြပါမရှိရတဲ့ကံမပါလို့ရှိရင်ဘယ်လောက်ကြိုးစားပေမဲ့လို့အစင်မပြေတတ်ဘူးတဲ့အဲစီးပွားရေးရှာပွဲလို့အစင်ပြေတယ်ဆိုတာရှေးကုသိုလ်ကံပါလို့အစင်ပြေတာရှေးကုသိုလ်ကံမပါရင်အစင်မပြေဘူးတော့ကံကိုမယုံရင်ကံကိုသဘောပေါက်နားလဲယုံကြည်အောင်ကြိုးစားပါတဲ့ဘယ်လိုကြိုးစားရမလဲမိမိရဲ့ပေါင်းဝန်းကျင်မျက်စိတမြင်နားတကန်းဟမ်အခုဆိုရင်မျက်စိတမြင်ကကပ္ပတရင်ဒီတောင်စာလုံးနဲ့ရေဒီယိုနဲ့ဆိုတော့ဒီမျက်စိမြင်နားကြဟာသိကျေပြန့်တယ်မိမိနိုင်ငံမိမိအိမ်ဘေးတယ်မဟုတ်ဘူးတခြားနိုင်ငံအကြောင်းအရာတွေလည်းသိနိုင်ကြပဲအဲဒီမိမိပတ်ဝန်းကျင်နဲ့တကွာတကဘာလုံးမှာချောသူတွေရှိသလိုအယုတ်ဆိုးသူတွေလည်းရှိတယ်ပြည်စည်းဥစ္စာပြည့်စုံသူတွေရှိသလိုပြည်စည်းဥစ္စာမပြည့်စုံသူတွေလည်းရှိတယ်ကျမ်းမာရေးကောင်းသူရှိသလိုကျမ်းမာရေးပြည့်စည်ပြီးတော့ယောဂရဲ့ကြီးဖြစ်နေသူတွေလည်းရှိတယ်ဉာဏ်ထိုင်လူတွေရှိတယ်လို့ဉာဏ်ထက်မြက်ပြီးတော့ကအထက်တန်းဘွယ်ဒီဂရီပညာတွေတက်ကျွမ်းတဲ့ပုဂ္ဂိုလ်များလည်းရှိတယ်အတန်ကောင်းသူရှိတယ်လို့အတန်မကောင်းသူလည်းရှိတယ်အမျိုးမျိုးပေါ့နော်အဲ့ဒါတွေကကံကခြားနာပေးတာအဲ့ဒီလိုသုံးသပ်ဆင်ခြင်ကြီးဩကံအကြောင်းတရားဆိုတာဟုတ်တယ်ကောင်းတဲ့ကံကြောင့်ကောင်းတဲ့အကျိုးမကောင်းတဲ့ကံကြောင့်မကောင်းတဲ့အကျိုးတွေရပြီတော့တတ္တဝါသူသူငန်းငါးကြီးကွဲပြန့်နေကြတာပဲလို့သဘောပေါက်နားလည်ပြီးကံကိုယုံလာမယ်အဲဒီတော့ကံကိုယုံလာတဲ့အခါကျမှအဲ့ဒီယုံကြည်ချက်နဲ့ပြီးလူပါတဲ့သူများအကဲကြီးလော့ယုံဆိုတဲ့သဘောနဲ့မလွှဲတာမဆောင်တာပြီးလူရတာမျိုးမဖြစ်စေခြင်းဘူးတဲ့နော်ကြောင်ကျော်နှစ်ပြားယုံကြည်စွာယုံကြည်စွာပြီးလူရမည်ဥစ္စာပြည်စုံကယုံမှာကြောရှင်းချောလာသည်အဲပက္ကိစံဒါနံဒိဋ္ဌိယူသေးသည်လှူရမယ်တဲ့အဲဒီယူသေးပုံကလေးကိုဆောင်းဘုတ်ကသင်္နေရှားရှားကလေးပါတန့်စင်လှပါပြုပြင်ပါစိတ်ကယူသေးလှူရမည်လူစရာပစ္စည်းတွေဆိုတာအမျိုးမျိုးစားစရာလည်းရှိစားစရာမဟုတ်တာလည်းရှိအဲဒီလူစရာပစ္စည်းတွေကိုလည်းတန်တန်ရှင်းရှင်းလှလှပါပါပြုပြင်လုပ်ပါတဲ့အလူခံပုဂ္ဂိုလ်တွေအတွက်လည်းကောင်းကောင်းမွန်မွန်တန်တန်ရှင်းနေရထိုင်ခင်းပေးပြီးတော့ကထားပါအဲဒီနီးဟာယူသေးသေးလှူတဲ့နီးပါပဲသာဝေတော့ရာတွေညင်ညစ်ပြီးမဖြစ်စီပဲနဲ့တကယ့်ကိုအကောင်းဆုံးအမှန်ရှင်းဆုံးသင်္သင်ကြေကြေပြုလို့ပြီးတော့ကအလူခံပုဂ္ဂိုလ်ရဲ့နေရတနာရှင်းရင်ခင်းထားဟောနေစဉ်အိမ်မှာသွန်တော်တွေဆိုတာရှိရဲ့မြို့တွေမှာသွန်တော်တွေအတွက်ပြင်းပြီးသောပကံမှာဦးမဲရေပါရေးစီကြီးတွေပန်လာရတဲ့သွန်အုပ်တို့ခင်းခွဲတို့မှာအဲဒီလိုမပန်းအောင်တနာရှင်းရှင်းလောက်ရမယ်အဲသွန်များကိုးပြီးတော့ကရင်မအောင်ရင်မနာအောင်အဖုံးနဲ့အဆောင်နဲ့ဒီလိုထားရမယ်။ထိုင်ကိုယ်တော်ကြီးထိုင်ဖို့ရန်အတွက်တတ်တတ်ရရအင်းကောင်းကောင်းမွန်မွန်လေးခင်းပြီးတော့ထားရမယ်။အဲဒါယူယူသေးသေးပြေးလှူတာပါပဲ။တချို့အရာတွေမှာတွေ့ရတဲ့ဆောကန်းတဲ့ကိုယ်တော်တွေအိမ်ရင်ပြင်းထွက်သွားသင်္ကန်းမှာအကွက်ပါသွားတဲ့ပုံကွက်တွေ။ဩလှဲခြင်းမထားတော့ဖုံးပေါ်ထိုင်လိုက်ရတာကိုအဲဒီလိုမဖြစ်စေရဘူးတဲ့အားလုံးအလူကံမေယျပစ္စည်းအပေါင်းအဆောင်တွေမှာအကုန်လုံးတန်းတန်းရှင်းရှင်းစင်စင်ကြဲကြဲလှုပ်ပြီးတော့လှူတာကိုယိုးသေးသေးပြေးလှူတယ်လို့ခေါ်တယ်တန်းစင်လာပါပြုရင်သာစိတ်ကယိုးသေးလှူရမည်အဲဒီလိုလှူလို့ရှိရင်ရနိုင်တဲ့အကျိုးကပစ္စည်းပေါ်ကကိုပြောရလူတိုင်းလိုက်နာသည်အခုရင်ကပြောသလိုယိုသေးသေးပြေးလူရင်ပစ္စည်းဥစ္စာပြည့်စုံပြီးကိုယ်စကားလူများစုကြီးနားထောင်နေတဲ့
ကိုယ်စကလူများတို့ရင်နာတော်လဲဆိုကို့အိမ်တို့အိမ်သားကစားပြီးတော့ပေါ့ကို့သားသမီးကစားပြီးတော့အတိုင်းဝိုင်းခင်မင်းရင်းနှီးတို့ရေအကုန်လုံးဟာကိုပြောတဲ့အတိုင်းကြီးပဲကိုလိုရာရတယ်ဩဇာညောင်းတယ်လို့ခေါ်တာပေါ့နော်အဲ့ဒါပုံကလေးတခုပြောရအောင်မယ်ဒီတုန်းကရှင်ဝိညာဉ်တူဟာမိဖုရားကြီးရဲ့စကားကိုမလွန်ဆန်းနိုင်မှုရဲ့ဘူကြီးမယားသိနာပတိရှင်နဲ့တိုင်းရင်ပြည်ရေးတိုင်းပင်ညှိနှိုင်းပြီးဒီပုံဒီနည်းစီမံဆောင်ရင်တို့တိုင်းပြည်တို့တရားတို့တဲ့ကြောင့်ဖြစ်တယ်လို့ဆုံးဖြတ်ချက်ချအတည်ပြုလိုက်ပေမဲ့မိဖုရားကြီးစီရောက်လို့မိဖုရားကြီးကဝေဖန်စစ်စစ်ဟာဒါမသိတော်သေးပါဘူးဒါပြင်ဥမှာပါဆိုပြင်လိုက်ရတယ်တဲ့အဲဒီလိုကြီးအချိန်ပေါင်းများလာတော့အမတ်ကြီးတွေကတို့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 ပြောခံမကြပါဘူးကွာတို့ကအကောင်းဆုံးအကြံပေးပြီမဲ့မိဖုရားကြီးစီရောက်လို့ရှိရင်ဖြစ်ခံရင်ခံနေရတာတို့ရှင်မင်းကြီးကသိညံ့တာပဲမိဖုရားကြောက်ရတာပဲအဲဒီလိုပြောတဲ့အတန်းနေကြားရတဲ့အချိန်များလာတော့ရှင်မင်းကြီးကအင်းစမ်းကြည့်အောင်ပါပဲစိတ်ကူးပြီးတွင်နှန်းတော်ရင်မြင်မှာအိမ်ယူတော်နဲ့အိမ်နီတော်ဆောက်ခိုင်းနေပြီးတော့အဲ့ဒီနှစ်ခုကြားမှာအိမ်တော်ရှင်အမျိုးသားတွေအကုန်ဆင့်ခေါ်ပြီးတော့စုရလို့မိမိရဲ့ဇနီးမကြောက်ရသူကအိမ်နီကိုဝင်ရမယ်ဇနီးကြောက်သူတွေကအိမ်ယူကိုဝင်ရမယ်လို့အမိန့်ထုတ်လိုက်အဲ့ဒီလိုအမိန့်ထုတ်လိုက်တော့အိမ်ယူကိုကြီးပဲဝင်ကြတယ်စုရမှာတယောက်ပဲကျန်တော့တယ်အိမ်နီကိုဝင်လို့မရှိသေးဘူးအဲဒီနောက်ဆုံးကြံတဲ့တယောက်ပဲအိမ်ကြီးကိုဝင်တယ်အဲတော့ရှင်မင်းကဝန်တာလို့ပေါ့အေးငါတိုင်းပြည်ထဲမှာတော့ငါကစားပြီးမိမကြောက်ရတဲ့အင်အားစုကြီးကအများကြီးပဲမိမမကြောက်ရဘူးတယောက်ရှိသူစီကနီးယူပြီးငါမွေဖုရားကြီးနိုင်တော့မှာပဲဝန်တာပြီးဟဲ့အိမ်ကြီးတော်ဝင်လို့ရှေ့သွင်းခဲ့ရှေ့တော်ရောက်တဲ့အခါကဲမောင်မင်းမရမ်းနိုင်တဲ့နီးကောင်းနီးမှန်ကလေးသွေးနာဆင်တော်မူမယ်မောင်မင်းတန်တော်ဥတည်မှန်လားပါရှင်မင်းဆင့်ခေါ်ချက်ကအင်မတန်ထူးကြတယ်အိမ်တော်ရှင်လေးကြီးရွေးပြီးတော့ကဆင့်ခေါ်တယ်အခြေအနေကြီးသူများလောက်တယ်လို့မလုံးနဲ့တော့လို့အိမ်သူကမှားလိုက်တဲ့အတွက်အများကြီးအိမ်ယူဝင်ပြီးတဲ့နောက်ဆုံးမှကျွန်တော်မျိုးကြီးအိမ်ဒီရောဝင်ရကြောင်းပါဗျာအဲသူနဲ့မိမကြောက်ရတဲ့အထက်ပါနေဒါတိုင်းပြီလို့ဩဇနီကြောက်ရသူကြီးဖြစ်နေတယ်။အဲဒီမှာကြည့်မြတ်စွာဘုရားရဲ့ဒီသေးသနာနဲ့စမ်းသိကြည့်မယ်ဆိုရင်မြတ်တော်အပြင်အမျိုးသားတွေကတော့ဘာလို့လို့ပြီးသလွယ်ဖြစ်ကြရဆန်လုံးတတ်တယ်။အမျိုးသမီးတွေကတော့ကြာကြာနာနာသမ်းသာရှင်းရှင်းအစိမ့်ရောကြော်ဖို့လို့တိတိတိရတောင်မှအောင်မဲ့ခွေးသွားစိတ်ကလေးတွေနဲ့အဲကြည့်မြင်ကြတဲ့ကလေးတွေလှလှပါပါလုံးတာတွေတွေ့ရတယ်။ပန်အိုးလို့ပန်းကုံတို့ပန်းဝေးတို့ဆိုတဲ့လှလှကြကြလှလှမှာကကြာကြာနာနာလုံးဝပြီးတော့မှဘုရားတင်းကြလှူကြပူဇော်ကြအဲတော့အမျိုးသမီးလောကကအနှံ့အမအမှန်အရှင်လှုပ်ပြီးတော့ကလူရတန်းကြတော့ဩဇာကြီးပြီမှာပေါ့လေလို့ဒီဒေသနာအရာပေါ်လွင်တဲ့သဘောအချက်ရှိပါတယ်ဒါပေမဲ့လို့တစ်ဖက်ကလှည့်အတွက်ကြည့်ရင်အမျိုးသားတွေဟာမိမိရဲ့ဇနီးအပေါ်မှာဖြစ်တဲ့သဘောနဲ့ဘာမဆိုအကုန်လုံးဖွင့်လို့ပြီးတော့ကဖြစ်တဲ့အကြောင်းကိုတယုတ်ခေါ်တာပဲလို့ဒီလိုတွေ့လို့ရှိရင်လည်းအဆင်ပြေပါတယ်နော်တန်စင်နာပါပြုပြင်သာစိတ်ကယူရည်လူရမည်ဒီစီပေါ်ကကိုပြောရလူတိုင်းလိုက်နာသည်အဲသာသနာအတွက်အကျိုးများတဲ့ဒါနပြုတဲ့နေရာမှာမိမိဩဇာညောင်းပြီးတော့ကိုယ်သဘောကျလိုက်နာသူတွေကြီးပေါင်းခြင်းမှာရှိစေခြင်းရင်ဒီနေ့တိုင်းပြေလူပါသင်းလျော်ကံရာအချိန်မှပြေကလူရမည်ကာလိနဒါနံဒိဋ္ဌိပင့်လျော်တဲ့အချိန်ပြီးလူပါအဲဒီပင့်လျော်တဲ့အချိန်ပြီးလူရမယ်ကာလဒါနကိုမြတ်စွာဘုရားက၅မျိုးတောင်ဟောထားတယ်ဒ
မိကသဒါနန္တိအာဂန္တုကသဒါနန္တိကိလနသဒါနန္တိဒုဗ္ဗေကေဒါနန္တိယာနိဒါနိနမသတ္တနိနမဂလနိဒါနိပထမံသီလဝန္တေသူပဋိဌာပေတိကဲဆောင်းဖို့ဆိုအောင်ခྱི་ရောဧရေလူနာမြနဲ့သီလဧရေလူနာမြနဲ့နမောသူအပေဝေလူအစဥဇောကိုလုံးအာမရာဥဇာမြာပေဝေလူဖြစ်လေရရင်ငယ်တဲ့ငါကဥဇာကျွဲဝသူမတူလူသောအခါလူရာရာကောင်းသောရသည်ဟုကာလဒါနငါမျိုးပြမိန်တော်မူယံကံလအင်္ဂုတ္တရပင်စကဣဇာသွဲမယူအဲအခုငါပါဠိတော်အရကာလဒါန၅မျိုးနဲ့ရနိုင်တဲ့အကျိုးကိုမြတ်စွာဘုရားဟောထားတဲ့ခရီးတော်ပုဂ္ဂိုလ်လည်းလူရမယ်ဧည့်တဲ့ပုဂ္ဂိုလ်လည်းလူရမယ်လူနာကိုလည်းလူရမယ်မိမိရေမိလေမိအကြောင်းတစ်ခုခုကြောင့်တာယာမေတောင်းယာမေဖြစ်နေတဲ့ပုဂ္ဂိုလ်တွေလဲပေးရလူရမယ်ပြီးတော့ယာနိဒါနိနဝသတ္တနိနဝဖလာနိဒါနိပထမံသီလဝန္တေတုပဋိဌာပေတိဘုရားမြတ်စွာဘုရားခေတ်ကစိုက်ပျိုးရေးကသာရှည်ရန်ရောက်နေတာကိုစေမှုတွေကသိမ့်မတိုးတက်ဘူးအဲဒါကြောင့်စိုက်ပျိုးရေးသမားတွေအခြေခံထားပြီးမြတ်စွာဘုရားညွှန်ကြားတဲ့ဒေသနာမိမိရဲ့စိုက်ပျိုးထားတဲ့သစ်ပင်ကပထမအဦးဆုံးရလာတဲ့ပြီးနံကိုပီလာရှိတဲ့ပုံကိုယ်ကိုပြီးလူပါတဲ့အဲ့ဒါကာလဒါနပဲအခုမြေမောက်ခင်အနေနဲ့ဆိုတုတ်တန်နူလုံးမှာအလျော်ခြုံပြီးပြောလိုက်တဲ့အခါစိုက်ပျိုးရေးသမားဖြစ်ဖြစ်ရောင်းဝယ်ရေးသမားဖြစ်ဖြစ်ယုံတို့ဘာတို့စက်ယုံတို့အလုတ်သမားဖြစ်ဖြစ်ပထမဆုံးအလုတ်ဝင်လို့ရတဲ့ပစ္စည်းကိုသိနိုင်ရှိတဲ့ပုဂ္ဂိုလ်တွေသာပေးသူပါအဲဒါကြောင့်အစဥသောကိုလုံးအာမရဥစာမြပေးဝေသူဆိုတော့အကုန်လုံးခြုံမိသွားတဲ့စိုက်ပျိုးရေးသမားရောစိုက်ပျိုးရေးသမားမဟုတ်တဲ့ပုဂ္ဂိုလ်တွေရောအဲဒါနဲ့ကာလဒါနတစ်မျိုးပါပဲအဲဒီကာလဒါနကုသိုလ်ရေးပြုလုပ်ရင်ဖြစ်လျံဘဝမှာငယ်ငယ်ကလေးကစားပြီးပြည်စည်းဥစ္စာချမ်းသာကြွယ်ဝတယ်ပြည်စည်းချမ်းသာတဲ့မိဘရဲ့ခံမာသွားပြီးတော့ကဖြစ်မှာပေါ့လေဒါကြောင့်ငယ်ငယ်ကစားပြီးတော့ချမ်းသာကြွယ်ဝတာပေါ့ငယ်ငယ်ကလေးဆိုဘာဝင်ဝင်မှရအောင်မလုပ်နိုင်သေးပဲမိဘချမ်းသာလို့သူချမ်းသာတာချမ်းသာတဲ့မိဘစီမှာသွားဖြစ်မယ်လို့ဆိုလို့တယ်ပြီးတော့လိုတဲ့အခါလိုတဲ့ပြည်စည်းကိုလည်းရနိုင်တယ်တဲ့လူတရဘောဆိုတာကာလဒါနအကျိုးတွေဘောနော်အဲဒီကာလဒါနခရီးသွားနဲ့ဧည့်တွေကိုနားလဲကိုလို့တဲ့ယေရှုရမရီဆရာတော်ဘုရားကြီးရဲ့ဩဝါဒကာယပူဇော်ပွဲတရင်သာတဲ့အထက်ကြီးညာလက်ကံကြောညာလေးစားလိုက်ကနေဖို့ဗေနိဘေးရစမယ်ဆိုရောက်လာကြတာပဲအဲရောက်လာတဲ့အချိန်ကစပြီးတော့မပြန်ခင်အထိအဲ့ဒါဧည့်တယ်ဩဧည့်တွေကိုကျွေးမွေးပြုစုနေရတာကာလဒါနတွေရတာပဲတချို့လဲနေလေကပြန်သွားကြပြီအဲပြန်တဲ့အချိန်ကျတော့သူတို့ကသမိကခီးသွားတယ်ဖြစ်ပြီးနှစ်ပြင်းမနဲ့ပြန်မဲ့အာဂန္ဓုဧည့်သည်တွေရှိတယ်အဲဒီအာဂန္ဓုဧည့်သည်နှစ်ပြင်းမနဲ့ပြန်မဲ့အချိန်ကျတော့သူတို့ကသမိကခီးသွားတယ်ပဲနှစ်ပြင်းအာယုံဒီမှာအာယုံဆုံးကရမယ်နှစ်ပြင်းမနဲ့ပြန်မဲ့ပုဂ္ဂိုလ်တွေကိုအာယုံဆုံးကရမယ်အဲဒီအာယုံဆုံးဟာနှစ်ပြင်ပြန်မဲ့ပုဂ္ဂိုလ်တွေအတွက်ဂမိကခရီးသွားပဲခရီးသွားပုဂ္ဂိုလ်တွေကိုကတ်လို့ရတာတဲ့အဲဒါကာလဒါနပဲအဲခရီးသွားနဲ့ဧည့်တယ်အဲဒီလိုရှားနာမှုရှိတယ်အဲဒီကာလဒါနဧည့်တယ်ကိုပေးလူခြင်းနဲ့ဆိုဧည့်တယ်ရှိမှသူရတာခရီးသွားကိုပေးလူခြင်းနဲ့ဆိုခရီးသွားပုဂ္ဂိုလ်ရှိမှပေးလူရတာလူနာပုဂ္ဂိုလ်ပေးလူခြင်းနဲ့ဆိုလူနာရှိမှဒါသူ့အချိန်နဲ့သူ့အခါနဲ့တိုင်းရမယ်တောင်းရမယ်ဖြစ်နေတဲ့ပုံကိုယ်ကြီးပေးလူခြင်းနဲ့ဆိုလေအဲ့ဒီပုံကိုယ်ကြီးရှိမှပေးလူရတာပဲဒါကြောင့်အချိန်ခါနဲ့ပေးလူရတာမို့ကာလဒါနလို့ခေါ်တယ်
နဲ့မနဲ့ပြန်မဲ့ပုံကိုယ်တွေကိုအာယုံဆုံးကရမယ်အဲ့ဒီအာယုံဆုံးဟာနဲ့ပြန်ပြန်မဲ့ပုံကိုယ်တွေအတွက်ကမိကခยีသွားပဲခยีသွားပုံကိုယ်တွေကိုကတ်လို့ရတာတဲ့အဲ့ဒါကာလဒါနပဲအဲခยีသွားနဲ့ဧည့်တယ်အဲ့ဒီလိုခြားနားမှုရှိတယ်အဲ့ဒီကာလဒါနဧည့်တယ်ကိုပေးလူခြင်းနဲ့ဆိုဧည့်တယ်ရှိမှသူရတာခยีသွားကိုပေးလူခြင်းနဲ့ဆိုတော့ခยีသွားပုံကိုယ်ရှိမှပေးလူရတာလူနာပုံကိုယ်ပေးလူခြင်းနဲ့ဆိုတော့လူနာရှိမှဒါသူ့အချိန်နဲ့သူ့အခါနဲ့စာရမယ်တော့ဖြစ်နေတဲ့ပုံကိုယ်ကြီးပေးလူခြင်းနဲ့ဆိုလေအဲ့ဒီပုံကိုယ်ကြီးရှိမှပေးလူရတာပဲဒါကြောင့်အချိန်ခါနဲ့ပေးလူရတာမို့ကာလဒါနလို့ခေါ်တယ်ငါမျိုးရနိုင်တဲ့အကျိုးတွေကလည်းထင်ရှားပါလေကဲတခါထပ်ဆိုရအောင်ခရီးရောအဲ့ဒဲလူနာများနဲ့မမသူအပေးဝေလူအစဥစွာကိုလုံးအာမသာဥစာများပေးဝေလူသာဥစာများပေးဖြစ်လျာငယ်ခြင်းကစာဥစာကျွဲဝသူမတူလိုသောအခါလိုရာရာကောင်းသောရာသည်ဟုကာလဒါနငါမျိုးပြဘုရားမိန်တော်မူယံကံလာဩဒရပင်စကားသီကြဆွဲမှယူပစ္စည်းပေါ်မှာလောဘခွာသေကားလူရမည်ဩမိမိပိုင်းတဲ့ပစ္စည်းဆိုတာလောဘနဲ့ခင်မင်းမမောတာရှိတယ်အဲ့ဒါလောဘခွာပြီးတော့ပေးလူပါအနုဂိတာစိတ်တော်ဒါနံဒိဋ္ဌိတဲ့ဒီစည်းကိုခင်မင်းမမောတဲ့လောဘခွာဖို့ဆိုတော့ဆိုင်ရဆိုင်ရအကြောင်းကိုဆင်ကြီးရမှာ။ဩတို့သာသနာ့ဤသားကြီးမှာ။ပါရီပါရီပြုလုပ်နေတဲ့အဆောက်အုံလေးဆောင်နေတဲ့အဲ့ဒါပြေလူလိုက်လို့ရှိရင်တော့ပရိယပတိပတ်သာသနာအလုပ်ကြီးလောက်ကြပရိဝေဒသာသနာတိုးတဲ့တလောက်ယုံနံပေါ်မှာအမြင်မှန်နေရပြီးတော့ကိုရင်သီလာရင်းနဲ့ပြေဝါလို့ရက်ွက်အိမ်ဆောင်စုတိုင်းပြည်မြို့နဲ့အထွေထွေငိမ့်ချရည်ရကြမှာပဲအဲဒီလိုအကျိုးအမြတ်တွေရှိနေတော့ငါပစ္စည်းနှမျောစရာမလိုပါဘူးမဲမောနေစရာမလိုပါဘူးပေးလိုက်လူလိုက်တာအမြတ်ဆုံးပါပဲဒီလိုဖြစ်လာတာကိုအဲရနိုင်ရဲ့အကျိုးတွေဆင်ရင်လဲလို့ရှိရင်ပစ္စည်းကိုခင်မင်မဲမောတဲ့လောဘကရော့ပြီးတော့ကပြဲသွားတော့တာပဲအဲဒီလိုလောဘခွာပေးလူရင်ရနိုင်တဲ့အကျိုးကသုံးဆောင်ပွဲရာကိုဥ္စံတောင်းသွားသုံးဆောင်သည်ပေးလူရင်ပစ္စည်းဥ္စာကတော့ဘယ်ဘဝဖြစ်ဖြစ်ပြည့်စုံတော့တာပဲတချို့ပစ္စည်းရှင်တွေဟာကိုပစ္စည်းကိုမသုံးရဘူးဒုနိယတို့တောနိယတော်ဆိုတော့မဝရဘူးမစားရဘူးဒါနှမျောလို့ပစ္စည်းကိုမမောနေလို့ခင်မင်းနေလို့ကုံသွားမှာစိုးလို့ပေါ့လေမကွေးမြတလွန်ဖျားဘူးဧည့်သည်တွေသွားကြမကွေးမြို့ရောက်အိမ်တိမ်မှာဧည့်သည်တွေတက်ခိုးအမျိုးသမီးကဧကန်းမှာကလထိုင်းနဲ့ကြာကြနန်းနအမျိုးသားကဖနှက်ချော့အပြင်ကန်းမှာ9မိနစ်10မိနစ်လောက်ကြာတော့အိမ်ရှင်ကဧည့်သည်ကိုပြောတယ်ဟိုမှာရှင်အလုတ်သမားပိုက်ဆံမရှင်းသေးဘူးလားအဲဒါမှအဲ့ဒါကအဲ့ဒါကျမယောက်ျားတော့ဩဧည့်တယ်လောက်တာဧည့်တယ်နဲ့တူတန်းနဲ့အဝတ်ကိုဝတ်မလာဘူးဇနီးမှာတော့ဧည့်တယ်နဲ့ထိုက်တန်းနဲ့အဝတ်တွေဝတ်တယ်မရှိလို့လည်းမဟုတ်ဘူးရှိတယ်အဲသူကတော့ဝါဘခမောက်နဲ့တိုင်းရင်ပြည့်လုံကြီးအင်ကြီးအဟောင်းအနွမ်းနဲ့ထိုင်တာကဧကန်းလာပြီသူများနဲ့အတူတူမထိုင်ဘူးဖနက်ချော့အမြင်ကမ်းမှာထိုင်နေဆိုတော့အိမ်ရှင်ကမသိတော့အလုံသမားထင်တာပေါ့အဲ့ဒါရှိရတဲ့နဲ့ကိုပစ္စည်းကိုမသုံးစွဲနိုင်ဘူးအဲ့ဒါဘာကြောင့်လဲဆိုတော့ဒီဒေသနဲ့ရှင်းစကြည့်မယ်ဆိုရင်သူပေးလူတဲ့အချိန်ကတုန်းကပစ္စည်းကိုခင်မင်မမောတဲ့လောဘမခွာမရှဲပဲနဲ့မလွှဲတာမချောင်တာပေါင်းကျင်ကိတ်ဤခံရမှာစိုးလို့သူများကိတ်ဤကောင်းလို့လူကြောင်သူကြောင်ရုံဆိုတဲ့သဘောနဲ့ပြေးလူခဲ့တာဖြစ်လိမ့်မယ်မှန်ပါဗျာ
အဲဒါကြောင့်စီဝါရေးအစဉ်ပြေပစ္စည်းတော့ပြည့်စုံတယ်ဒါပေမဲ့လို့တူရူတန်တန်သူမဝတ်ဘူးတူရူတန်တန်မစားဘူးအဲဒါကြောင့်မိမိကံပစ္စည်းပေးတော့လူတော့မယ်ဆိုရင်တော့ပစ္စည်းပေါ်ခင်းမင်းမဲမော်ရဲ့လောဘစင်ကြင်တုံးတရားအမျိုးမျိုးနဲ့ပယ်ခွာပြီးတော့ကလှူပါပစ္စည်းပေါ်မှာလောဘခွာသံဝေယသုံးဆောင်ကိုဥ္စာကိုဥ္စာသံဝေယသုံးဆောင်သည်မိမိကုံညာမိမိကုံညာကုံညာပြပြကင်အောင်လူရမည်ပြပြကင်အောင်လူရမည်ဩကိုကုံသူကုံမထိတ်ကြအောင်လှူပါတဲ့အတ္တနိစ္စပရိစ္ဆာအနုပါဟိစ္စဒါနံကိုကုံကိုထိတ်ကြအောင်လှူပုံဆိုတော့ကိုယ်စွန့်နိုင်တာကတရားဘိုးလောက်စွန့်နိုင်တယ်ဒါပေမဲ့လို့တခြားမှာအကျွေးယူပြီးတော့ကလှူတယ်အဲလိုလှူတော့အလှလဲပြီးရောကျွေးစားဖို့အရင်နဲ့တွေးပြီးတော့ကဝမ်းမသာနိုင်ဘူးပေါင်းခြင်းကလည်းဒီလူနဲ့တော့ကိုယ်တောင်နဲ့ရင်ဝဝန်နဲ့အမြားနဲ့လေးတိုင်းပြီးတော့လှုပ်တာမဟုတ်ဘူးအပြစ်တွေတင်ပြီးတော့ကဲ့ရီအဲ့ဒါကိုယ်ကုံထိလိုက်တာကိုယ်ကုံကိုထိခိုက်အောင်လှူတာတဲ့သူမြကုံထိခိုက်အောင်လှူတာကတော့ဒီလူကတရားလောက်လှူနိုင်တဲ့စွမ်းရည်ရှိတယ်ဒါပေမဲ့သူကဒါမျိုးမှာဝါသနာမပါဘူးငါကသူ့အင်အားနဲ့လိုက်အောင်မလှူတဲ့အချက်ပေါ်လွင်သွားဖို့အတွက်ငါ့အင်အားနဲ့မပြပို့ပြီးတော့ကလှူလိုက်ရင်အများရှိမှာသူကုန်ပြက်သွားလိမ့်မယ်ဒီရွယ်ချက်နဲ့လှူတာမျိုးတဲ့အဲ့ဒါမျိုးဆိုသူမြကုန်ပြက်အောင်လှူတာမလုပ်အောင်ဘူးမလှူရဘူးတဲ့မိမိကုန်မြတ်သူကုန်မြတ်ပြက်ပြက်ကင်းအောင်လှူရမည်အဲ့ဒါကတော့နိဒသနနီးပြပေါ့တထွားပြတတောင်းမြင်ချက်ပြီးတော့ကကိုကုန်သူကုန်မပြက်အောင်လှူနည်းတွေကသိပါအဲ့ဒီလိုကိုယ်ကုံသူကုံမပြစ်အောင်လှူရင်ရနိုင်တဲ့အကျိုးကကိုယ်ဥစ္စာမြတ်ဥစ္စာမြတ်ယံသူငါယံသူငါခြိပါကင်းလို့သည်ခြိပါကင်းလို့သည်ကိုယ်ပိုင်တဲ့ပစ္စည်းတွေယံသူမျိုး၅ပါးကြောင့်မဆုံးရှုံးနိုင်ဘူးတဲ့မှန်ပါပါဗျာယံသူမျိုး၅ပါးဟာမီးလည်းပါတယ်မီးလောင်ရင်ကုံရောမှန်ပါဗျာရေလည်းပါတယ်ยีမျောရင်လည်းကုံရောยีမျောမီလောင်တက်တက်ပြောင်းတဲ့သကပုံတောင်ရှိတယ်မှန်ပါဗျာยีရဲ့မီးရဲ့ပြီးတော့သခိုးဓမြတဲ့ပြီးတော့မင်းတဲ့မင်းလည်းယံသူပဲတဲ့ဒါဟိုဥပရိမရှိဘာမရှိစီးမရှိကမ်းမရှိမင်းနေပေါ့မှန်ပါဗျာရှင်းတော့ကအဲ့ဒီလိုမင်းနေမျိုးရှိတယ်အခုမြတ်မောက်ခင်မှာတော့အလုတ်တခုလောက်တော့မယ်ဆိုဥပရိအရင်လောက်တော့မှအတီးပြုတ်လိုက်သေးတာကိုဥပရိအတီးပြုတ်ပြီတော့မှလှုပ်တင်တာတွေရှောက်လှုပ်တယ်ဥပရိနဲ့ဗာနဲ့မြင်းမောက်ကမင်းတွေကတော့ယံသူလူတို့ရဲ့ယံသူစီးရင်မှာပါဝင်နိုင်ဖို့မရှိပါဘူးပြီးတော့အမွေခံသားစုသမီးစုတဲ့မိဘရဲ့စကားနားမထောင်တဲ့သားသမီးတွေမိဘရဲ့စကားနားမထောင်တဲ့သားသမီးတွေဟာယံသူစီးရင်မှာပါတယ်အဲမိဘရဲ့စကားနားမထောင်တော့သူတို့လှုပ်ချင်ရတယ်လှုပ်လှုပ်ချင်ရတယ်လှုပ်တော့ဖြစ်ချင်ရတယ်ဖြစ်ပြီးတော့မိဘငွေလိုက်ရပြန်တယ်အဲသူတို့တန်းသမီးတွေအကြောင်းပြုပြီးတော့တချို့မိဘတွေမှာမနေဆုံးရှုံးတယ်ပိန်းနေချီပြီးတော့ဆုံးရှုံးတယ်လို့တော့ခုမြတ်မောက်ခင်မှာကြားရတယ်အဲဒီမိဘစကားနန်းပြောင်းတဲ့တန်းသမီးတွေလည်းယန္တူ၅မျိုးအဲဒီယန္တူ၅မျိုးကြောင့်မိမိပိုင်ပစ္စည်းမဆုံးရှုံးမပြည့်စည်ဘူးတဲ့ဒါကြောင့်ဒီဒီရာနဲ့တိုက်ဆိုင်ကြည့်မယ်ဆိုရင်မြတ်မောက်ခေဒီမင်းရန်သူရေရန်သူစသည်တွေနဲ့မကင်းလွတ်တာဟာဩတို့တစ်ချိန်ကုသိုလ်ဒါနလုပ်ခဲ့တဲ့အခါတုန်းကကိုယ်ကုံသူ့ကုံမထိခိုက်အောင်မလူခဲ့လို့ပဲလို့ကိုယ့်ကိုယ်ကိုဖြေတာပါတယ်နော်မှန်ပါပါဘုရားမိမိကုံညာမိမိကုံညာသူ့ကုံညာပြပြကင်းအောင်လူရမည်ကိုယ်ဥစ္စာမြတ်ယံသူငါယံသူငါခြိပါကင်းလို့သည်ခြိပါကင်းလို့သည်
စွန်ပြေတော်အားလူချင်းများဆောင်ရှာလူရမည်အနပဝိဒံဒါနံဒိဋ္ဌိစွန့်ပြစ်တယ်ဆိုတာထမင်းလုံးတို့ဟင်းပါတို့အသုံးမွင်တဲ့ဟာတွေစွန့်ပြစ်လိုက်တာအဲအဲ့ဒီအသုံးမွင်တဲ့ပစ္စည်းတွေပေါ်မှာသဘောထားတယ်လို့မိမိလူစရာပစ္စည်းပေါ်မှာသဘောထားပြီးတော့မလူပါနဲ့တဲ့ပဟထာဒိဋ္ဌိတဲ့ပြီးတော့လူဘဝပိုင်းကိုကိုယ်တိုင်လက်ကင်လူရမည်လူဘဝရလာတဲ့အခါကိုယ်ပိုင်းလက်နဲ့ကိုယ်တိုင်ကင်ပြီးတော့ကပစ္စည်းများကိုပေးပါလှူပါတဲ့နှစ်ဖက်ကင်ပေးတာလှူတာကယူသေးရကြတယ်လက်မောင်းကလေးမှာလက်ညှိုးလေးနဲ့တို့ထားတယ်လေအဲ့ဒီလိုမလုပ်ပါနဲ့လက်နဲ့ပဲတိတိကျကျထီရီမိမိကိုင်းပြီးတော့ကရဲရဲတင်းတင်းသာလှူပါအဲ့ဒါပို့ပြီးကြက်တရေရှိတယ်နော်ဘုရားဗုဒ္ဓရဲ့အစဉ်အလာညွှန်ကြားတဲ့ယဉ်ကျေးမှုဆိုတာကပေးမဲ့လူမဲ့ပြည်စည်းကိုလက်နှစ်ဖက်နဲ့ထီရီမိမိကိုင်းပြီးတော့ကပေးရလှူရတယ်ဟုတ်ပါပြည်စည်းကိုလက်တစ်ဖက်နဲ့ကိုင်းပြီးကျန်းတဲ့လက်တစ်ဖက်ဟိုလက်မောင်းမှာထိထားတာမျိုးဟာဗုဒ္ဓညွှန်ကြားတဲ့ယဉ်ကျေးမှုအစ်စ်မဟုတ်ဘူးကျမ်းလားလူဘဝအပိုင်းလူဘဝကိုယ်ကိုယ်တိုင်ကိုယ်ကိုယ်တိုင်လက်ကင်လှူရမည်လက်ကင်လှူရမည်ဘုန်းကြီးရဟန်းများကြတော့လက်နှစ်ဖက်နဲ့ကင်ပြီးတော့ကပေးတာလှူတာကိုကတ်တယ်လို့ခေါ်လဲအဲဘုန်းကြီးရဟန်းမဟုတ်ပေမဲ့လည်းအဲ့ဒီအလှူခံပုံကိုယ်လေးကိုမိမိတို့ထိုက်တဲ့နဲ့ပြည်စီလက်နှစ်ဖက်နဲ့ကင်ပြီးတော့ကပေးနိုင်တယ်လှူနိုင်တယ်တဲ့ဒါယဉ်ကျေးမှုပဲပြီးတော့အဲ့ဒီအလှူရှင်တွေရနိုင်တဲ့အကျိုးကိုပြောရမယ်ခုဘောဟာတွင်လူချစ်ခင်သူတော်စင်းနဲ့ပေါင်းရသည်နာမည်ကျော်ကြာတိလငါသင်္ချာမြေခိုင်သည်လူလူရပင်ရဲ့နာရှင်ဤလေရဲ့ရင်ဝင်နိုင်သည်ဘုံသောသနတာပိယောတိမနာဘောတန္တောတပတိတာပဇန်တိကံယံတော်ကိဋ္တိတတော်အဘုဂိတိဝိတာတော်ဥပတင်္ဂိအာမင်္ဂုဘူတော်ဒီဓမ္မအနာဘကတော်ဒါပါဠိအဲဒီပါဠိကိုဆောင်းဖို့ရေးထားတာအလူရှင်တွေမသေးခင်ရနိုင်တဲ့အကျိုးတဲ့ဘုဘဝမှာလူအများချစ်ခင်ခြင်းဆိုတာလေမသေးခင်ရနိုင်တဲ့အကျိုးပါပဲသူတော်စင်တွေရဲ့ပေါင်းတင်ဆက်ဆံရခြင်းဆိုတာလေမသေးခင်ရနိုင်တဲ့အကျိုးပါပဲဘယ်သူတွေဟာဘယ်လိုကုသိုလ်ကောင်းမှုတွေပြုလုပ်တဲ့ဆိုနာမည်ကောင်းကြော်ကြားခြင်းအကျိုးလဲမသေးခင်ရနိုင်ရဲ့အဲဒါကတော့လူတည်းလူညင်းဆောင်ပါပဲပါရီပါရီနဲ့ကြော်ညာမပေးပြီမဲ့လို့အချင်းချင်းကတခါတည်းပြောပြီးတော့နှံ့သွားတာအဲလိုတတိယမြန်နှံ့လွယ်လိုက်တာခုခေတ်ဆိုကိုးနှံ့လွယ်လိုက်တဲ့ကာရီလည်းရှိယထာရီလည်းရှိလေမြန်လေးလည်းရှိဟိုနိုင်ငံရအတိရောက်တာဘသူတွေပေဌာနပါရီလူတည်းဆိုတာရောက်သွားတာပဲအဲနာမည်ကြော်ကြခြင်းဆိုတဲ့အကျိုးကိုလည်းမသိခင်ရနိုင်နဲ့အလှရှင်ဟာတစ်ချိန်က၅ဝသီလမမြဲသေးပေမဲ့မသိခင်၅ဝသီလမြဲခြင်းဆိုတဲ့အကျိုးကိုလည်းရနိုင်တယ်ဒါကတော့မှန်တယ်သူတော်ကောင်းတွေနဲ့ပေါင်းသင်းဆက်ဆံရပြီဆိုတော့အဲ့ဒီသူတော်ကောင်းတွေကသီလနဲ့ဆက်ဆက်တဲ့စကားတွေပြောဖယ်စားအောင်ကောင်းတယ်လို့ညွန်ကြစာအုပ်တွေဖတ်သီလနဲ့ဆက်ဆက်တဲ့ဟာတွေဖတ်မိပတ်မိဆိုတော့ဩသီလဟာတည်တံဖို့ရှိပါလားအဲကိုယ်ရယူတာရှင်မကြီးလက်မကြီးလူတယောက်ကိုယ်အိမ်လာတယ်ဆိုလို့ရှိရင်အိမ်ရှင်ကတတိထားနေရပြီ။ပါဠိနှိုက်သွားမလားလစ်သွားမလားနဲ့အဲဒီကိုယ်ရယူတဲ့လူကလည်းငါအလစ်တော့လိုက်ရင်အိမ်ရှင်နဲ့ပေါင်းခြင်းကမြင်သွားတွေ့သွားမလားနဲ့အဲဒီလိုသူလည်းစိတ်မချမ်းသာဘူး။နှစ်ဦးနှစ်ဖက်စိတ်မချမ်းသာဘူး။ရှင်ကြီးလက်ကြီးစိတ်ထားတဲ့ပုဂ္ဂိုလ်ရောက်လာရင်အိမ်ရှင်ကမအားသေးလို့ဟောဒီအရင်လိုချမ်းကလေးအဲလက်ဘက်ကလေးနဲ့မြုပ်ပြီးတော့ကနေပါအောင်အဲကျွန်တော်ကျွန်မအလုံးမအားရလို့ခဏကလေးဆိုဩအဲ့တဲ့ကလည်းစိတ်ချလက်ချတဲ့ရတဲ့ရင်းနှီးချလက်ဘက်ကလေးနဲ့မြုပ်လို့အိမ်ရှင်ကလည်းနောက်ဖေးချောင်ဝင်ပြီးတော့ကလောက်စရာကြီးတဲ့လက်စားတအောင်လုံးလို့နှစ်ဦးနှစ်ဖက်ချမ်းသာတယ်အဲဒီလိုအခြေအနေကလေးသဘောပေါက်နားလည်လာတဲ့အခါအင်းတီလနဲ့ပြည့်စုံတာနှစ်ဦးနှစ်ဖက်ချမ်းသာတာပဲလို့သိပြီး
အဲ့ဒီအလှူခြင်းမသေးခင်ငါးပါးသီလတောင်မြဲနိုင်သွားတယ်တဲ့ငါးပါးသီလမြဲခြင်းအကျိုးကိုမသေးခင်ရနိုင်တယ်လို့ဆိုလို့တယ်နော်အဲ့ဒါနမူနာထားပြီးကြံတဲ့ဟာတွေလည်းချက်ပွားပြီးစဉ်းစားကြည့်ပြောတဲ့အဲ့အဲ့အလူရှင်တွေကဘယ်စည်းဝဲဝဲတက်တဲ့ဘယ်ပိသဝိုင်းဝင်ဝင်ညံ့နာပွင့်နေဝိသရတော်ဥပဒံကမဏိအမင်ကူဘူတော်ဆိုတော့ညံ့နာပွင့်နေတဲ့အချင်းချုပ်ကတော့အဲ့ဒီအကျိုးငါမျိုးအလူရှင်တွေမသေးခင်ရနိုင်တယ်တိုင်းကာယတာဗေဒပရမရဏတေကံလောကဥပပိသတိဆိုရအောင်ပေကြီးနောက်မှာနတ်ပြည်သားသောရောက်ရသည်အလူရှင်တွေသေရင်နတ်ပြည်ကိုရောက်နိုင်တယ်နတ်ပြည်ကိုရောက်မှာတော့လူပြည်လည်းရောက်နိုင်တာပဲလူပြည်နတ်ပြည်ရောက်နိုင်တယ်လို့မှတ်ပါအဲဒီလိုလူပြည်နတ်ပြည်ရောက်ကြတဲ့အခါရနိုင်တဲ့အကျိုးကဘဝနတ်လူဘဝနတ်လူจิตင်တူအလူရှင်ကသာသက်ရှိရောက်ချော့ဝေယံပေါ်ပျော်သောလွန်ချမ်းသာအာနာပိုင်စုဤငါမျိုးငါမောသူရဲ့သာလူဘဝနတ်ဘဝရောက်ကြတဲ့အခါတခြားတခြားလူတွေနဲ့တွေဒါနကုသိုလ်ရှင်ကပို့ပြီးတော့ကအသက်ရှိတယ်တခြားတခြားလူတွေနဲ့တွေ့တဲ့ဒါနကုသိုလ်ရှင်ကပို့ပြီးတော့ကယုတ်ချောတယ်ပို့ပြီးတော့ကအချွေအယံပေါ်နာမည်ကျော်တယ်တခြားတခြားလူတွေနဲ့တွေ့တဲ့ဒါနကုသိုလ်ရှင်ကပို့ပြီးတော့ကိုရောစိတ်ရောချမ်းသာတဲ့အာနာပိုင်နေအဲ့ဒီအကျိုး၅မျိုးနဲ့တခြားတခြားလူတွေနဲ့တွေ့ပေါ်မှာအလှူရှင်ကသွန်းမှုနိုင်ပါတယ်ဩစောစောကအိန္ဒဂနာသာဟာအင်္ဂုရဏသနဲ့ရှင်ပြိုင်တော့တကိုးကြည့်နေလို့မြတ်စွာဘုရားအင်္ဂုရဏသကိုမေးတဲ့အခါဒီအချက်တွေထည့်သွင်းပြီးတော့ကဒါနကုသိုလ်ရှင်သာသနာအလုံးလုံးနေတဲ့ပုဂ္ဂိုလ်တွေကိုလှူတဲ့အိန္ဒကဒါနကုသိုလ်ရှင်ဟာဒါသာသနာအလုံးမလုံးတဲ့ပုဂ္ဂိုလ်တွေကိုလှူရတဲ့တပည့်တော်တဲ့ပို့ပြီးတော့ကအရာဆင်မျိုးနဲ့လွှမ်းမှုတာလုံးပါရဲ့လို့ဆောက်ထားတယ်အဲဒီမှာတော့အကျဲချက်ပြီးတော့ကမပြရပါဘူးပေးလူတန်းနဲ့နိဗ္ဗာန်ဝင်တရားတော်စာအုပ်ရိုက်နေတယ်။ပူဇော်ပွဲမမီပဲဖြစ်သွားတယ်။အဲဒီစာအုပ်ထွက်မှဇိန်နဲ့ဖတ်ပြီးတော့ကြဲကြဲဝင်းဝင်းသိကြပဲရော။အခုတော့အမျက်မြပဲ။ကဲလူဘဝနတ်ဘဝမှာဒီအကျိုးငန်းမျိုးနဲ့ဒါနကုသိုလ်ရှင်တွေကတရားညာပုဂ္ဂိုလ်တွေရဲ့ပေါ်လွှမ်းမိုးနိုင်နေဆိုအာနာပိုင်ဖြစ်ရတော့အာနာပိုင်တွေကအဆင့်ဆင့်ပါလား။ပဲနဲ့အာနာပိုင်နေဆိုအတူတူပိုင်ရမှာပေါ့အခုတော့အခြေခံအဖွဲ့အစည်းကစပြီးဟိုးနိုင်ငံတော်သမ္မတအထိအာနာပိုင်ကအဆင့်ဆင့်ဖြစ်နေပါလားကွဲပြားနေပါသလားလို့မေးစရာရှိတယ်။ကဲကိုယ်စိတ်နဲ့ကိုပြန်ပြီးတော့ကသုံးသပ်ကြည့်ကိုပါဝန်ကျင်အခြေအနေပြန်ပြီးတော့သုံးသပ်ကြည့်မိမိတိုင်းပြည့်စည်ပေးတဲ့လူတွေအခါတခါတယံထက်တဲ့တန်တန်ငါမသုံးရခြင်းနေပြီးအစီမစားရခြင်းနေအစီဒီစိတ်ကြနဲ့ပေးရသူရတယ်ဩတကားတကားကြတော့မလွဲတာမချောင်တာအာနာပါနာနှုတ်တိလိုက်ရတာကလည်းရှိသေးတယ်အဲဒါကြောင့်အာနာပိုင်တဲ့နေရာမှာလဲအဆင့်အနှိမ့်နဲ့အမြင့်ခြားနာနေတယ်လို့ဒီလိုသဘောပေါက်ပါနော်အမြင့်ဆုံးအာနာပိုင်ဖြစ်ခြင်းလို့ရှိရင်အထက်ကနှီးအယလော့လော့စွန့်စွန့်မငဲမကွဲရဲ့ရဲ့ရောရောငါမသုံးရမစားရမဝဲရခြင်းနေပါစေဆိုတဲ့စိတ်ဓာတ်နဲ့ပါဒနာအတွက်အကျိုးများအောင်ဆိုတဲ့ရည်ရွယ်ချက်ကြီးကြီးမားမားနဲ့ပြုလုပ်လှူဒါန်းပါ။ကဲလူဘဝနတ်ဘဝတော့ဟုတ်ပါပြီ။ယဟန်ဘဝမှာကောဘယ်လိုထူးခြား क्वे ရပါသေးတယ်လဲ။နှိချိုက်ဖွယ်ရာ။စိတ်မူရာ။နှပြာကိုနှုတ်ပါ။အတူနေသူ။ညာရှင်လူ။ဘွားရည်စွာကျောင်းနေစေစွာဝတ်တင်ကသူစံထွေအားရာယဟန်ဘဝမူจิตတင်တူအလူရှင်ကသာပုံဆောင်ဖို့ယံဘူညောပန်လက်ခံရသည်သာယဟန်ဘဝမှာဖြစ်လာကြတဲ့အခါကြတော့
အတူနေပုဂ္ဂိုလ်တွေကနှစ်ချိုက်ခွဲစိတ်အမူအရာနှုတ်အမူအရာကိုယ်အမူအရာနဲ့ရိုသေသေးလေးလေးစားစားပြည်သူငန်းသားဝမ်းမြောက်ဝမ်းသာဆက်ဆံတာကိုခံရပါတယ်တဲ့ပြီးတော့ကျောင်းသင်္ကန်းဆွမ်းဆေးဆိုအစရှိတဲ့ပစ္စည်းတွေလည်းပဲရိုသေသေးလေးလေးစားစားပုံဆွဲတော်မူပါလို့တောင်းပန်ခံရပါတယ်တောင်းပန်ခံပြီးတော့ကသုံးဆွဲရပါတယ်အဲ့ဒါယဟန်ဘောမှာအလူရှင်ယဟန်နဲ့အလူမလုတ်ခဲ့တဲ့ယဟန်ခြားနာချက်ပါပဲဟုတ်ပါဗျာအဲနောက်တစ်ခုကမပေးလူသူမပေးလူသူပေးလူသူရှင်းမူယဟန်တာရှင်းမူယဟန်တာအရဟတ္တဘုံမှာအတူသာသူကမချပါမဟာတရိယထံဝိပဿနာတရားအလုံးရှုပွားအာထုံလို့မဲလေးစဉ်ဖိုလေးစဉ်ပေါင်းရောက်ပြီးယဟန္တာဖြစ်ရောက်ကြတဲ့အခါဒါနကုသိုလ်ရှင်ယဟန္တာနဲ့ဒါနကုသိုလ်မလုပ်ခဲ့တဲ့ယဟန္တာထူးခြားမှုရှိပါသေးသလားခြားနာမှုရှိပါသေးသလားလို့မေးတယ်အဲဒီအခါကျတော့ဒါနကုသိုလ်ရှင်ယဟန္တာနဲ့ဒါနကုသိုလ်မဟုတ်တဲ့ယဟန္တာရတဲ့အရဟတမေအရဟတဘုရဲ့စွန့်ရည်ကတော့မထူးပါဘူးတဲ့ကိလေသာကိုအမြင့်ပြပယ်နိုင်တဲ့စွန့်ရည်အတူတူပါပဲယဟန္တာဖြစ်ပြီးဆိုရင်ဒါနကုသိုလ်ရှင်ယဟန္တာကိလေသာတွေကုန်ပြီးတော့ဒါနကုသိုလ်ရှင်မဟုတ်တဲ့ယဟန္တာကိလေသာတွေကျန်နေရတယ်ဒီလိုမရှိပါဘူးတဲ့ဒါနကုသိုလ်ရှင်ရောဒါနကုသိုလ်ရှင်မဟုတ်တဲ့ယဟန္တာပါမဟာတိပ္ပဏဝိပဿနာတရားလုံးအထုံးလို့အောင်မြင်ကြတဲ့အခါနှစ်ဦးလုံးပဲကိလေသာအမြင့်ပြကင်းစင်ပါတယ်တဲ့ဒါပေမဲ့လို့အသုံးအဆောင်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ကချမ်းသာမှုကရှိသေးတယ်မှန်ပါဗျာအဲဒီတော့ဒါနကုသိုလ်ရှင်ဘဝနဲ့ယဟန္တာဖြစ်မလားဒါနကုသိုလ်ရှင်မဟုတ်ဖဲနဲ့ယဟန္တာဖြစ်မလားမှန်ပါဗျာအဲဒါနကုသိုလ်ရှင်ဘဝနဲ့ယဟန္တာဖြစ်မယ်မှန်ပါဗျာအဲဒါအကောင်းဆုံးအဲ့ဒီအကြောင်းပြေလူတယ်နဲ့နိဗ္ဗာန်ဝင်တရားတော်စာအုပ်မှာအကျဲဒေသနာမှာရှိတဲ့အတိုင်းဤပြေဆုံးဆုံးထဲ့ပြီးတော့ကရေးထားဟောထားပါတယ်အခုတော့အဲ့ဒီဇာလံတာရကတွေခြံလှအเจ้าအရာလောက်သိရင်တောတော်ကောင်းနေပြည့်စုံပြီနော်မှန်ပါပါဗျာဒါနအစွမ်းအထက်တန်းယဟန်နလူမှာဘုနာတိဘုနာတိဒုက္ခာတိဒုက္ခာတိဤဝေမလောပါဒါနကုသိုလ်ကဟန်ဒီပေးလို့လူအထက်တန်းလွားယဟန်အထက်တန်းလွားဘုန်းကြီးတဲ့ယဟန်တွေကိုယဟန်အထက်တန်းလွားခေါ်တဲ့လူအထက်တန်းလွားဆိုတာကတော့မြင်းမောက်ခဲရောဟိုးအတိတ်အချိန်ကာကာလတွေကရောရှိရဲ့မြင်းမောက်ခဲမှာလူအထက်တန်းဆိုပစ္စည်းချမ်းသာတဲ့ပုဂ္ဂိုလ်တွေအမြင့်ဆုံးအာဏာရနေတဲ့ပုဂ္ဂိုလ်တွေမှန်ရဲ့လားမှန်ပါဗျာအဲ့ဒီလူအထက်တန်းလွားတွေမှာအိုရာရှိသေးတယ်မရှိဘူးလားရှိပါတယ်โอ้นาราแลရှိနေတာပဲနားလဲဆိုတာ96မျိုးမကအမျိုးမျိုးများလာတဲ့ယောဂဝေဒနာတစ်ခုမဟုတ်တစ်ခုနှိမ့်ချက်ခံရတာကိုနာတယ်လို့ခေါ်တယ်မှန်ပါဗျာလို့ထက်တန်းသွားဒီမှာနာပြီနဲ့ကျုံပြီးတော့ဒီတွင်သမတော်တွေနဲ့မလုံလောက်ဘူးလို့ယူဆရရင်နိုင်ငံခြားသွားပြီးတော့ကုသကြတယ်မှန်ရလားမှန်ပါဗျာလို့ထက်တန်းသွားဒီမှာနိုင်ငံခြားသွားပြီးတော့ဆေးကုနိုင်တာအဲ့ဒါကလူအထက်တန်းလာတွေမှာလဲနာပေးမกินသေးဘူးသေးဝမသေးကြဘူးလားသေးပါတယ်သေးပါတယ်လူအထက်တန်းလာတွေလည်းသေးတယ်သေးချင်းကြလို့သေးရတာကကောင်းတယ်သေးချင်းမကြဘဲနဲ့သေးရရင်မကောင်းဘူးဝန်းနေစရာကြီးပဲနော်အဲ့ဒါကြောင့်ဘုန်းကြီးကဒီနေ့တော့ဘုန်းကြီးကိုလှိုင်းပါစီကမ္မထာဌာနမှာပိဋ္ဌာကြီးတရားနီးနီးတရားကျော်ချက်ပြုတ်ရမယ်အလှူကြီးတွေဆိုရင်ဝဲကျက်ပဲစိတ်ဆိုတဲ့ပစ္စည်းတွေကိုမလုံနဲ့လို့ကန့်တတ်ထားတယ်။ဘာကြောင့်လဲဆိုရန်ကုန်ရဲ့သဘောကအင်မတန်နဲ့ဆိုင်တာ။အဲအဖုံးကြီးတွေဘက်မှာလည်းအဆုံးသုံးပါမလို့ရင်အဆင်မပြေဘူး။အဲအလူရှင်တွေဘက်မှာလည်းအဖြူအမဲရောတဲ့ကံဖြစ်သွားလို့ရှင်ဟန်မကြဘူး။နော်။အကုသို့အမှုနဲ့ရလာတဲ့ပစ္စည်းပေးလူရင်အဲ့ဒါမိတ်တကကံတဲ့ဟုတ်လား။ဥမာတတ်ပြီလူရယ်ဆိုပါတော့เนาะမှန်ပါပါတထာအကုသို့လှူတာကကုသို့အဲ့ဒီမိတ်တကကြောင့်မှန်ပါပါ
အကုသိုလ်ကပဋိသင်္ဍေကျိုးပေးမယ်ဆိုလို့ရှိရင်မင်္ဂလာဟထာတိသူတဲ့မင်းတို့တစ်ထည်တို့စင်ကြီးဖြစ်ရတယ်ကုသိုလ်ကဝင်ကျိုးပေးလို့ချမ်းချမ်းသာသာနေရပါတယ်ဒုက္ခဝိရိတိတဲ့ဘဝကတော့တရိစ္ဆာန်အကုသိုလ်ကအကျိုးပေးလို့အချက်တန်းလွာမင်းတို့တစ်ထည်တို့စင်တို့မြင်းတို့ဖြစ်ရတယ်ဆိုချမ်းချမ်းသာသာနေရတာဗောအဲကုသိုလ်ကပဋိသင်္ဍေကျိုးပေးလို့လူအထက်တန်းလွာမင်းမျိုးတစ်ထည်မျိုးမှာဖြစ်ကြရင်ဒုက္ခဝိရိတိအာနာယပြန်တော့လဲကြာရှည်အာနာလက်တိုင်းမထားနိုင်ဘယင်သားဖြစ်ပြန်ပြီနဲ့ဘယင်အာနာမယတထင်းဖြစ်ပြန်တော့လဲဟောတော်တော်ကြာဆင်းရဲဒုက္ခရောက်မြတ်မောင်ခင်မှလည်းပြောကြတယ်လေသူတို့ကအထဲကြီးပြေဟိုတို့ကသိတ်ချမ်းသာတာမပြောကြဘူးလားပြောပါဦးအဲဒီလိုအာနာယပြင်မဲ့အာနာလက်ကိဘဝနဲ့အချိန်တူတူလေးကွယ်လွန်ကြရတာဒီအာနာရတဲ့ဘယက္ခနဲ့အာနာမယသူတွေအထယ်ကြီးပြည့်ဖြစ်ရတာတွေဟာအဲ့ဒီမိတ်တကအဖြူအမဲရောတဲ့ကံအကြောင်းတရားကြောင့်အကျိုးတရားတွေတဲ့အလူရှင်ဘက်မှာလည်းအဲ့ဒီလူဟာတွေမပေါ်လာမပါလာအောင်လို့ယဟန်တော်ဘက်မှာလည်းအစွန်းသုံးပါလော့အောင်ဆိုတဲ့ရည်ရွယ်ပြီးတော့ပိဋ္ဌာယင်တရားနည်းနည်းပိဋ္ဌာယင်တရားကျော်ချက်ရပြုရမယ်အလူကြီးတွေလှိုင်းမာစီမာလုတ်ရင်ကျင်းဝဲဘဲစိတ်ဆိုတဲ့ဟာတွေမလုံနဲ့ဘုန်းကြီးကမူကြထားလိုက်တယ်နော်ဩနာတိဩနာတိဒုက္ခာဘိဒုက္ခာဘိကျင်းဝဲမလောပါဒုက္ခာအဲအခုတင်ကမိတ်ကကုသိုလ်အကုသိုလ်ရောတာတွေမပါအောင်တန်တန်စင်စင်ကလေးလုံနိုင်မယ်ဆိုရင်အချက်တန်းလွာတွေသေခြင်းကြမှာသေရမှာပေါ့မှန်ရလားမှန်ပါဘူးအဲအူရနာရာသေတာလူအချက်တန်းလွာတွေမှာမกินဘူးယဟန်အချက်တန်းလွာတွေမှာပေါ့အူရနာရာသေတာกินရလားမกินပါဘူးဒီနေ့မြင်မောက်ခဲ့ဆိုရင်ကျေးဇူးရှင်ပါစီဆရာတော်ဖျားကြီးဟာယဟန်အချက်တန်းလွာမှန်ရလားမှန်ပါဘူးဩခိတုံကဆိုရင်အရှင်မဟာကတ္တဗအရှင်အာနန္ဒအရှင်ဥပါလိအဲအရှင်သာရိပုတ္တရာအရှင်မောမောကလံအရှင်တိဝိစရတဲ့ပုဂ္ဂိုလ်ရာယဟန်အထက်တန်းလွာမှန်ရလားအဲ့ဒီယဟန်အထက်တန်းလွာတွေမှာလဲဦးနာသေးကမကင်းသေးပါဘူးကင်းပါဗျာဒါနကူတို့လှုပ်ပေးထားတဲ့လူအထက်တန်းလွာယဟန်အထက်တန်းလွာတွေနော်မှန်ပါပါဗျာအေးဒါကြောင့်ဒါနကူတို့လှုပ်ပေးထားတဲ့လူအထက်တန်းလွာယဟန်အထက်တန်းလွာလူချမ်းသာယဟန်ချမ်းသာတွေမှာဦးနာသေးမကင်းသေးဘူးဆိုတာသဘောပေါက်သိမြင်ရင်ဦးနာသေးစားတဲ့ဆင်းရဲတွေကင်းစင်တဲ့လုံးဝဆင်းရဲမပါတဲ့နိဗ္ဗာန်ချမ်းသာလူလာတဲ့တမ္မာသန္ဒဖြစ်ပေါ်ပြီမှားရလားမှန်ပါဗျာအဲဒီတမ္မာသန္ဒဖြစ်ပေါ်အောင်လူထက်တန်လွာနတ်ထက်တန်လွာတို့မှာပါတဲ့ယန်းထက်တန်လွာတို့မှာပါတဲ့အူနာတိပင်မဆင်းရဲနဲ့အထွေထွေအစင်မပြေတာကလေးတွေကိုပေါ်အောင်ညံတဲ့ဆင်းခြင်းပါမှန်ပါဗျာအဲဒီလိုဆင်းခြင်းလိုက်လို့ရှိရင်နိဗ္ဗာန်ကိုဥတံပြီဆင်းရဲမသန်နိဗ္ဗာန်နံနိဗ္ဗာန်ဒီမန်ပေးလူပါဆင်းရဲမသန်နိဗ္ဗာန်နံဤမန်ပေးလူတဲ့ဒါနကုသိုလ်ကြီးအောင်မြင်သွားပြီပေါ့နော်အဲအောင်မြင်ပြီတဲ့နောက်ဘာလုပ်ရအောင်မလဲဆိုတော့တွေးရမယ်တဲ့1330 1343ခုတပိုးတွေလာပြီးကျော်နှစ်ရက်မှပွဲသိမ့်တဲ့ကျေးဇူးရှင်ပါသည်ဆရာတော်ဘုရားရဲ့32ကြိမ်မြောက်ဩဝါဒခံယူပူဇော်ပွဲမင်္ဂလာကြီးကျင်းပတဲ့အချိန်ခါတို့အမြဇယင်းဝင်တဲ့ဒါနမင်္ဂလာကုသိုလ်ကြီးပြုရပြီလို့ဉာဏ်ပြီးတွေးပါဘယ်ကြည့်တွေးရမလဲဆိုတော့အားလာတဲ့အခါစိတ်ရင်တဲ့အချိန်သီလအယူဘုရားရှိခိုးမေတ္တာပွားပြီးတော့ကတွေးပါတွေးလို့ရှိရင်အတွေးစိတ်ကြီးပေါ်လာမယ်ဝန္တမှုတွေပေါ်လာမယ်အဲဒါကြောင့်မိမိအလှူမိမိအလှူမိမိမှုမိမိမှုကြီးယူလုံးဝန္တာမိမိအလှူအဲကို့အလှူဒါနပြန်တွဲလို့ရှိရင်ဝန္တမှုတွေပေါ်လာလိမ့်မယ်တဲ့မှန်ရလားမိမိရဲ့ဒါနကိုတော့ပြန်တွဲတာကသာဃာနုတ္တိသမထအတွဲစိတ်တွေဆက်နေတော့ကာမိသနာနိဝရဏဗျာပါးနိဝရဏဆိုရယ်လောဘဒေါသနိဝရဏတရားတွေစိတ်မှာကင်းစင်ပြီးတော့စိတ်ဟာကြီးပြီးဝန်တာနေတော့တာမှန်ရလားအဲ့ဒါဥပဇာရသမာဓိစိတ်တဝိတ္တုဒ္ဓိပဲမှန်ပါဗျာ
ဩပဇာရသမားရိစိတ်ဓာဝိတ္တရိအဆင့်ရောက်လို့အတွဲစိတ်ကြီးကြီးဆက်ပြီးတော့ကဝန်တန်မှုတွေထင်ရှားတဲ့အချိန်ခါဝိပဿနာပဲပြောင်းလိုက်တွေးတယ်တွေးတယ်ဝန်တာတယ်ဝန်တာတယ်လို့မှတ်ပြီးရောမှတ်ရလားဒါနာကုသိုလ်ကိုတွေးတာကသာဃာနုဒ္ဓရိသမထအဲ့ဒီအတွဲနဲ့ဝန်တန်မှုကိုစတင်ရှုမှတ်တာကဝိပဿနာမဟာသတိပဋ္ဌာန်ဒါနာရဲ့သမထရဲ့ဝိပဿနာရဲ့ဆက်မသွားပြီဘူးလားဆက်ပါပါဘုရားအဲ့ဒါဆက်သွားအောင်လုပ်ရတယ်အဲ့ဒီလိုဆက်သွားအောင်လုပ်တော့အတွဲစိတ်တွေကြီးဆက်ပြီးဒါနကုသိုလ်ကိုစင်ကျင်နေတဲ့အချိန်အခါလောဘစတဲ့နိဝရဏကိလေသာတွေမကင်းဘူးလားမကင်းပါဘူးခင်ဗျာအဲနိဝရဏကိလေသာရန်သူတွေကင်းတယ်အဖို့မပါခရီးမသွားရဘူးတဲ့ရှေးသူတော်ကောင်းတွေဆုံးမလာနော်မှန်ပါဘူးခင်ဗျာအဖို့နဲ့ခရီးသွားတော့ရန်သူနဲ့တွေ့အလွယ်တကူအောင်မြင်တယ်အခုဒါနဆိုတဲ့အဘော်ရလို့ဒါနကုသိုလ်ကိုပြန်တွေးတဲ့တမထစိတ်မှာဒါနဆိုတဲ့အဖော်ရတဲ့အတွက်ကြောင့်အဲမရှိရင်မှဲ့ခြင်းရင်အပူးဆိုတဲ့အတွေ့ဇိုးတွေနဲ့ကိုမှတွေ့ထိမယ်မှန်းရဲ့လားမှန်ပါဘူး။ဩအဝတ်အထည်အစင်တန်စာဝတ်ဆင်ထားလို့ရှိရင်အဲ့ဒီအတွေ့ဇိုးတွေကိုမှထိနိုင်တွေ့နိုင်ပါမလားတွေ့နိုင်ပါဗျာ။ဩဒါနကုသိုလ်ဆိုတဲ့အစင်တန်စာရတဲ့အတွက်ကြောင့်တမထစိတ်မှာမှဲ့ခြင်းရင်အပူစတဲ့အတွေ့အဆိုးတွေမတွေ့နိုင်တော့ဘူးမှန်ရဲ့လားအဲ့ဒါတမထစိတ်မှာအစင်တန်စာရအောင်တမထစိတ်မှာအဖော်ရအောင်လုပ်တဲ့ဤဒါနဆိုတဲ့အစင်တန်စာဒါနဆိုတဲ့အဖော်ရခြင်းကြောင့်မှဲ့ခြင်းရင်အပူအေးနဲ့တူတဲ့ယံသူနဲ့တူတဲ့ဒိဋ္ဌိစားတဲ့ကိလေသာတွေနှောင့်မုန်နိုင်လीလားမလွှမ်းမုန်နိုင်ဘူးအဲ့ဒါဝိပဿနာစိတ်မှာအစင်တန်စာရအောင်အဖို့ရအောင်ဒါနကုသိုလ်ရှင်းသူတော်ကောင်းတွေလုပ်တယ်ဆိုတဲ့သဘောအချက်ပဲမှန်ပါဗျာအဲ့ဒါလောက်အမြင့်ပြောလို့ရှိရင်တထွားပြတတော်မြင်ပြီပြီရောမှန်ပါဗျာနောက်စာအုပ်ထွက်တဲ့အခါကျမှစင်ပြင်းနေပြီထိုင်ဖတ်ဒီရဲ့ကျဲကျဲပါတယ်နော်မိမိအလူမိမိအလူတွင်မိမူတွင်မိမူဤပြုလုံးဝန္တာဝန္တာတိုင်းမှာဝန္တာတိုင်းမှာจิตเยตาจิตเยตาสุขาปွားยามาสุขาปွားยามาเอ้တွေးတယ်ๆဝန္တာတယ်ဝန္တာတယ်เนี่ยชุบมันนี่တော့ซ้อซ้าပြောတယ်นามปริศิราญาณနောက်တွေးမှုရှိလို့တွေးတယ်တွေးတယ်မှတ်သိနေရတာဝန္တာမှုရှိလို့ဝန္တာတယ်ဝန္တာတယ်မှတ်သိနေရတာအကြောင်းနဲ့အကျိုးသိအဲ့တော့တွေးမှုတွေရောဝန်တာမှုတွေရောပျောက်ပျောက်သွားတယ်ပေါ်လာတယ်ပျောက်ပျောက်သွားတယ်နောက်တွေးတာရဲ့အတွေးကိုမှတ်သိတာရဲ့ဝန်တာရဲ့ဝန်တာရာကိုမှတ်သိတာရဲ့အစုံအစုံပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်ဩဖြစ်ပြတာကိုမြင်နေပြီမှန်ရဲ့လားမှန်ပါဗျာဖြစ်ပြကိုရှုလျက်အခြေအနေကောင်းလာပြီဒါကြောင့်ဝန်တာတိုင်းမှာဝန်တာတိုင်းမှာဖြစ်ပြသာဖြစ်ပြသာရှုဟာပွားရမှာအဲ့ဒါဖြစ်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 လို့စိတ်ကဆိုပြီးရှုရမယ်လို့ညွှန်ကြားချက်မဟုတ်ဘူးနော်အဲစောစောကပြောတဲ့အတိုင်းဝန်တာတယ်ဝန်တာတယ်တွေးတယ်တွေးတယ်ရှုမှရင်ပေါ်လာပြီးနောက်ပွဲပြောက်သွားတဲ့ဖြစ်ဖြစ်ကိုသိမယ်လို့ဆိုလို့တယ်မှန်ပါဗျာတို့ရှုပွားကတို့ရှုပွားကအနိစ္စအနိစ္စဒုက္ခအနတ္တဒုက္ခအနတ္တဩဖြစ်ပြီးပြည့်နေတာသိတော့မမြဲဘူးမမြဲတော့အနိစ္စလက္ခဏာကိုသိတာပဲမမြင်တဲ့ဟာတွေကလိုချင်စရာမကောင်းဘူးလို့နားလဲတော့ဒုက္ခလက္ခဏာအလိုမလိုက်အနစ်အသားမရှိဘူးလို့သဘောပေါက်နားလဲတာအနတ္တလက္ခဏာအနိစ္စဒုက္ခအနတ္တသုံးမျိုးလုံးကိုမှတ်တိုင်းမှတ်တိုင်းတစ်မျိုးမျိုးသိသိသွားလိမ့်မယ်မှန်ပါဗျာသို့ရှိဘွားကအနိစ္စဒုက္ခအနတ္တဆင်းကားသီစွန်းနိဗ္ဗာန်သမယေချမ်းစွာသမယေချမ်းစွာအဲဒီလိုအဆင့်ဆင့်အတိတွေမြင့်မြင့်လာရင်အေးအေးချမ်းချမ်းကလေးနိဗ္ဗာန်နဲ့စံမြန်ရပါမယ်တဲ့မှန်ရဲ့လားမှန်ပါဗျာအဲဒါသမထယာနိကဝိပဿနာအာထုံနည်းတဲ့ရှင်းသူတော်ကောင်းတွေဟာသမထစိတ်ဝိပဿနာစိတ်မှာအစင်တန်စာရအောင်သို့မဟုတ်အဖို့အချမ်းအယံရအောင်ဒါနကုသိုလ်ပြုလုပ်ပေးလူကြတယ်ဆိုတဲ့ဟာအနုတရေဆက်သွားပြီနော်မှန်ပါဗျာသမထဝိပဿနာသမထဝိပဿနာ
စိတ်များမှာစိတ်များမှာတန်ဆာချမ်းရရဖို့ရင်တန်ဆာချမ်းရရဖို့ရင်ရှေးသူတော်မြတ်ရှေးသူတော်မြတ်ပဒါပြတ်ပဒါပြတ်ပေးတတ်လူတတ်သည်စိတ်ဓာလင်္ကာရစိတ်ဓာပရိက္ခာရတံဒါနံဒိဋ္ဌိအဲ့ဒီပါဠိတော်ကိုမူတည်ပြီးတော့ကတရားတစ်ထုံးပေးလူတတ်လည်းနိဗ္ဗာန်ဝင်ဆိုတဲ့အမည်နဲ့ဟောလိုက်တာပြီးဆုံးသွားပါပြီ။အဲ့တော့ဒီဒေသနာကိုကြားနာရတဲ့သူတော်စင်ပေါင်းသူတော်ကောင်းတွေဟာဝိပဿနာခြံရံတဲ့ဌာနမှာမြတ်တယ်လို့ပြောတဲ့အပြောဟာဒီဒေသနာနဲ့မကိုက်ညီဘူးလို့နားလည်ကြလိမ့်မယ်။မှန်ရဲ့လား။မှန်ပါဘူး။ဩဌာနကသာဝိပဿနာရဲ့အချမ်းအယံဖြစ်ပါတယ်ဟုတ်ကလားမှန်ပါပါဝိပဿနာဟာဒါနရဲ့အချမ်းအယံမဖြစ်စေရပါဘူးတဲ့နော်မှန်ပါပါလိုင်မဟာစီသာမီမေတ္တာကြီးမေတ္တာကြီးယုံကြည်ခြင်းမို့ရာယုံကြည်ခြင်းမို့ရာသေလူတတ်လင်နိဗ္ဗာန်ဝင်ဤတွင်ပြည်ဆုံးနိဋ္ဌိတာမြေဝကျုံပေါ်မြို့တမြို့မှာဘုန်းကြီးကသမထဝိပဿနာယာနိကအထုံနေဟောတော့ယဟန်လူတွေဓမ္မစရိယယဟန်လူတွေလို့ပြောတာပဲရှင်းတုံးကဓမ္မစရိယယဟန်လူတွေကြီးတဲ့သူကဝမ်းမြောက်ဝမ်းသာတရားဝဲသိမ့်တော့လာလျှောက်တယ်ရှင်ဘုရားသမထကနေဝိပဿနာမကူးရလို့တပည့်တော်မှာခက်နေတာဗုဒ္ဓနုဒ္ဓိသမထဘောဘုရားရှိခိုးပြီးအေးဘုရားရှိခိုးတာငါမဟုတ်အနိစ္စဒုက္ခအနတ္တယုတ်နံအဲ့ဒီလိုတပည့်တော်လုံနေတာတဲ့အရှင်ဘုရားဟောမှာပဲသမထကနေဝိပဿနာပြောင်းတတ်တော့တယ်ဘုရားဝန်တာလိုက်တာလို့လာပြီးတော့ကရှောက်ဘူးတဲ့အဲ့ဒီလိုဘုန်းကြီးတို့ဟောနိုင်ပြောနိုင်ရာကျေးဇူးရှင်မာစီဆရာတော်ဘုရားကြီးစီကနီးရလို့ဟောနိုင်ပြောနိုင်တယ်ဒါကြောင့်မာစီဆရာတော်ဘုရားကြီးကဘုန်းကြီးတွေရဲ့ကျေးဇူးရှင်တဲ့နော်မှန်ပါပါကျေးဇူးရှင်ဆရာသမားအကြောင်းပြုပြီးတော့အမျိုးမျိုးဘုံဘုံကုသိုလ်တွေပွားခွင့်ရတာဝန်တာဆရာပါပဲမှန်ပါပါအဲပြီးလူတဲ့လည်းနိဗ္ဗာန်ဝင်တရားဏီကုံချုပ်လို့ခဏအားထုတ်ရအောင်ကောင်းကိုမတ်ခါကောင်းကိုမတ်ခါအားပြောင်းစွာအားပြောင်းစွာအိမ်မပလင်ခွေအခါခြေဝဲရာခြေဝဲရာသင်္ဃာမထရှင်သာလေသင်္ဃာမထရှင်သာလေဝဲလက်ပေါ်တွင်ဝဲလက်ပေါ်တွင်ရာလက်တင်ရာလက်တင်ခြေရှင်လက်မထိတ်ခြင်းပေဝဲရာသူတွင်လက်ကိုတင်ထားခြင်းထားနိုင်ပေရည်တဲ့တွင်တွင်လက်ချင်းရှင်တာရင်ထားနိုင်ပြီမျက်စိမိတ်လိုက်ကိုဝမ်းပါကိုဝမ်းပါစိတ်ဆိုင်တည်နေစေစိတ်ဆိုင်တည်နေစေပေါင်းไก่ပိန်ไก่အစဉ်လိုက်ချိန်ไก่ရှုမှတ်လေကိုမစိတ်မကိပေါ်ရာကိပေါ်ရာလိုက်ခါရှုမှတ်လေလိုက်ခါရှုမှတ်လေဤတော်အခါဤတော်အခါအောင်းပိန်သာအောင်းပိန်သာပြန်ဟာရှုမှတ်နေပြန်ဟာရှုမှတ်နေကောင်းမမထခါပြောင်ပြောင်ထပလင်ခွေထိုင်ခြေတော်တစ်ဘက်ဆင့်ထမနေစေနဲ့ဘဲဘဲလင်ဝါဘောညာဘဲလက်တင်လက်မထိတ်ခြင်းဤရှိမှချထဒါနဲ့မှအာမရရင်ဘဲဘဲတို့ဘောဘဲဘဲလက်တင်ညာဘဲတို့ဘောညာဘဲလက်တင်ထားဒါနဲ့မှအစင်မပြင်းရင်ရှိတဲ့ချီချင်းဝဘောလက်တစ်ခုမောက်ရှင်းချထားမျက်စိမိတ်စိတ်ကိုဝမ်းပိုက်ချမဆိုင်လှုပ်နေတာတွေ့လိမ့်မယ်အပြင်ပဲရွေ့ရွေ့လှုပ်တာကိုဖောင်းတယ်အတွင်းပဲရွေ့ရွေ့လှုပ်တာကိုပိန်တယ်လို့အမည်ပေးထားတယ်ဖောင်းတယ်ပိန်တယ်ဆိုတာလှုပ်ရှားဝါရော့ရဲ့နှစ်ကိုယ်ခွဲပမာဏမယ်အဲအပြင်ပဲရွေ့ရွေ့လှုပ်တာရဲ့အစအလဲအဆုံးအတွင်းပဲရွေ့ရွေ့လှုပ်တာရဲ့အစအလဲအဆုံးသိအောင်ဝမ်းပိုက်ချမစိတ်လိုက်ပြီးတော့ဖောင်းတယ်ပိန်တယ်လို့စိတ်ထဲကဆိုစိတ်ထဲကဖောင်းတယ်လို့ဆိုရင်အပြင်မဲ့ရွေ့ရွေ့လှုပ်တာရဲ့အစအလဲဆုံးသိရမယ်စိတ်ထဲကပိန်တယ်လို့ဆိုရင်အတွင်းပဲရွေ့ရွေ့လှုပ်တာရဲ့အစအလဲဆုံးသိရမယ်ဆိုယုံဆိုပြီးတော့အပြင်မဲ့အတွင်းပဲရွေ့လှုပ်တာရဲ့အစအလဲဆုံးမသိပဲမရှိစေရ
အဲဒီလိုအတွင်းမဲ့ပြင်းပြင်းရွေ့ရည်လှုပ်တာအစလည်းအဆုံးကိုသိအောင်ဖောင်းနေပိန်နေလို့စိတ်ကဆိုနေတာကိုရှုတယ်လို့လည်းခေါ်တယ်မှတ်တယ်လို့လည်းခေါ်တယ်နှလုံးသွင်းတယ်လို့လည်းခေါ်တယ်ဆင်ကျင်တယ်လို့လည်းခေါ်တယ်တရားအာယုံပြုတယ်လို့လည်းခေါ်တယ်အခေါ်နာမယ်အများကြီးထဲမှာမှတ်တယ်ဆိုတဲ့ဝဟာရအခေါ်နာမယ်ကိုအတီးပြုပြီးသုံးဆွဲလို့ဖောင်းတဲ့အခါဖောင်းတယ်မှတ်ပိန်တဲ့အခါပိန်တယ်မှတ်လို့ညွှန်ကြားတယ်ဖောင်းတယ်ပိန်တယ်မှတ်နေတော့ဤညိုရာအာရရာကျင်တာဝန်တာရာဟုံးမဟုတ်ပါမလားလို့တွေးတာမယုံနာပြင်းနာစိတ်ပြတာအိတ်ချနာစသည်ပူရန်တွေးတာအေးဟာရှိန်တာတောင်းတာတင်တာရတာလှုပ်တာစသည်ကိုယ်ရင်းစိတ်တဲကတမျိုးမျိုးပေါ်လာရင်ဖောင်းတာပိန်တာထားခဲ့အဲ့ဒီအသည့်ပေါ်လာတာကိုမိမိနားတဲ့အမိနာမိုင်းနဲ့စိတ်ထဲကဆိုမှပြီးရင်ဖောင်းတာပိန်တာပြန်မှအသည်အသည်ပေါ်ရပေါ်ရကိုစိတ်ထဲကအမိနာမဲမထုတ်တတ်ရင်တိတယ်တိတယ်လို့ဆိုမှပြီးဖောင်းတာပိန်တာပြန်မှဖောင်းတဲ့ပိန်နေဆိုတာတခြားအသည်အသည်ဖြစ်ပေါ်ထင်ရှားတာမရှိရင်ရှုမှတ်နေဖို့အာရုံတခြားတခြားအသည်အသည်ဒီအများကြီးတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးဖြစ်ပေါ်နေရင်ဖောင်းတာပိန်နာမမှရရင်နေပဲစီပေါ်ရပေါ်ရအဆက်မပြတ်ကိုနားတဲ့အမိနာမဲနဲ့သာရှုမှတ်ပါအဲဒီလိုရှုမှတ်ပုံနေရာထိုင်နေတုံးရောတုံးလုံးလဲအိမ်နေတုံးရောမှတ်တရနေတုံးရောရှုမပုံဤရှုမအတော်ရတဲ့နာတွေဝသုဘိတောဟာတိရတိနခတာမာလိနိပတိသကတုမေဝေတာရတိဟောတိဝိသနတံသူတော်ကောင်းတို့ဤလို့ခေါ်ရင်ဖရာလို့ကြဲကြဲအတန်မြီမြီထူရနေခန္ဓာမာရီနိနေခပန်တို့ဖြင့်တရားဆန်းကြလပဲတော့နေခန္ဓာမာရီနိဂရိဘံညိုလင်းစင်ရောက်တို့စင်တို့ကြည်လင်းလက်စကြေအောင်သောအလုံးမတရားဆန်းကြလပဲတော့ရန္တီယခကာလယိတိရန္တီဟဒိဆန်းလူတန်ဆင့်ရင်အချင်းအေးမြယခုလိုညခကာလယိတိသုတိတုံအိယံမောအလုံးငါသုတိတုံကာမဂုဏ်ရိတ်တော်သာမအဖျားဖျားအစုံစုံစိတ်တော်ကားရနေအိမ်မောကြရနေရင်ငါနာတွေဟောဒီဖြစ်ပေါ်လာခဲ့ဒီမဟုတ်ပါကြတကားနာတွေဟောဒီကဘာကိုပြမအစစင်ကဟေးဒါပထမအကောင်းမဲ့ရဲ့လို့လျောင်းလည်းကစားကောင်းအောင်တွင်နဲ့မွေးလျောင်းရန်အများကိုငဲပြီးတော့ထားခဲ့တာလည်းမဟုတ်ပါကြတကားဒေသာရတိအင်းညာခကာလာကြီးဒီဒေသာရတိရောင်းရဝရဖျားဖျားနဲ့လူရောကိစ္စအားလာကြတဲ့အင်းညာခကာလာကြီးဒီဝိဇာဏတံဝိဇာဏတံလောကကိုထောက်သွေးတော့ရောက်သွင်းစေစေကြောတဲ့တိန်တိန်နဲ့အင်းကြီးစီဟာနိဗ္ဗာန်မြော်ညောင်းပညာရှိအပေါင်းတော်ကောင်းတို့ဤပတိသကတုမေဝဇကံသင်္သာညောင်းမှာအထက်တန်းလင်သောအောင်ရအောင်မေလန်းတဲ့ငါဆောင်လို့မပြောင်းပြောင်းကြီးကျိုးစားအထုံကြရန်မို့အလုံးငါသာလင်ပတိသကတုမေဝအမတာဘုဇံသာပြောရန်မို့ကာမဂုဏ်ညာနမသခိုးရမြတွေကြောင့်တတိဆိုတဲ့ဓမ္မယုံတရဝံကင်းသမားကိုနှုံးနှုံးပြီးတော့နှုံးနှုံးကြရနဲ့ကျိုးကျိုးစားစားကြီးအထုံကြရန်မို့အလုံးငါသာလင်အာဒီစင်စက်မသိဖြစ်ပေါ်ရလာခဲ့ပါပဲ။အာဒီညင်ယုံတော်ဓမ္မပြသေးဖို့အတင်ခုံကျော်ကဟိုးနိဗ္ဗာန်ဆိုတဲ့အမတနဂရကိုဖြင့်မဟာဓမ္မတတိပဌံဝိပဿနာတွင်နဲ့တခါပြောရအောင်။သူရကောင်တို့ယေ။ဟိအော်လို့ပြလိုက်ရပါလေတော့သတိ။